ตากูนี่จ้าอ๋องลูกไม่มีอ่ะไม่เกิดอ่ะฉันเนี่ยญัญญายีสุราสั่นจิ๋นเป็ดลูกตัวเทนเลยอ่ะกูญัญญายีสุราไต่อยู่ล่ะเกลุเมียสิสุราเมียจนนามเอยโหญิงจั่นอ๋องลูกสุตินไปเกิดล่ะบาอะจังจนตาไปเกิดล่ะคนที่นามเอยคนที่ตาจังยาสุเวจนนามเอยยาสุเวบาจนนามเอยโหปู่ๆเวนามเอยไปเกิดล่ะတော့တင်ပြရတာမင်းဘေးရငါတူရမင်းကပကြီးအမှုပညာဝါသနာပါတယ်ဆိုစိတ်ဟုတ်တာဘူးကိုရရူးထီအောင်ယူတာတော့မော်ရီလေဘာကျင်းတဲ့လမ်းလေအလမ်းလေအလမ်းလေရအစားပါရင်ဖဲစားရင်ဖဲစားရင်အဲ့လိုဘုရားပကြီးဝါသနာပါတယ်ဟုတ်တယ်မလားยาซวินဆိုတဲ့မင်းကနုပညာပကြီးဝါသနာပါတယ်ဒီတော့မြမပြီမြေပုံကိုမင်းဘလောက်တိအစဉ်ပြေအောင်ရေးဆွဲနိုင်မလဲဖိုးကြည့်ခြင်းလေစာရွက်ဟောဒီမှာဘုဖင်နဲ့ခဲ့တာဆွဲကြည့်ဆွဲပါရေးရေးဆွဲမင်းရဲ့အချင်းချင်းဆောင်ဟလာกว่าဟလာဟုတ်နိုင်ငံကြာတာတယောက်မြင်သွားရင်ရှက်ဖို့ဘယ်လောက်ကောင်းလိုက်မလဲဆိုတာမင်းမသိဘူးလားဟမ်မင်းကိုရာဇဝင်လို့ငါဘာကြောင့်ပေးခဲ့တယ်လဲနားလည်လားမင်းသိသလားတခြားရာဇဝင်မသိရင်နေကိုတိုင်းပြည်ရဲ့ရာဇဝင်ကိုလူမျိုးရဲ့ရာဇဝင်မသိတဲ့တယောက်ဖြစ်အောင်လို့ငါဒီနာမည်ကိုမင်းကိုပေးခဲ့တာဒီမှာရာဇဝင်မရှိတဲ့သူရာဇဝင်မသိတဲ့သူဟာဖအေမရှိတဲ့လူလိုပဲအင်မတန်မှရှက်ဖို့ကောင်းတယ်အင်မတန်မှမျက်နာငယ်ရတယ်မင်းတို့လှုပ်ချင်တာကိုလှုပ်လို့သက်သက်လှုပ်ခွင့်ရဘူးဟောဒီတိုင်းပြည်ကြီးကိုဘယ်သူတွေကကောင်းသိပြီတောင်းသိတဲ့သူတွေတိုင်းပြည်ကိုချစ်တဲ့သူတွေစွန့်လွတ်စွန့်စားရတဲ့သူတွေကအသက်ပေးပြီးတော့ကော
ပဲပြီးခဲ့ကြ community တာလွင်မြစ်အရှိချံကိုကျူးကျော်စော်ကားလာတဲ့အချိန်မှာငါတို့လည်းဒီတော့ညစ်အကူကိုဝေးချင်း Love you the baby သာဝေးရကြတယ不明白我这个一片片他有没当对没他也第二个第二个是干比听听没他给你家也不明白我不管你但那一แม่ไปอยู่ไงไงดีเลยล่ะปုံซวยเต็มไปเลยป้าเองเนี่ยเต็มตาลิมิชิเวชาชั้นตองกันนี่ก็มาทําให้แกดีแต่ในนี้แหละชื่อชื่อควันดองควันจ้าอย่างนี้ตรงมั้ยนี่จะมีอ่ะထွက်လာတာဗျ။ဟမ်မင်းတို့လူခန္ဓာကလည်းတမျိုးပါလား။ဟိုမျက်နှာမှာရောင်စုံနေနဲ့။အဲ့ဒါဒီလိုကြီးတော့ရေကျွန်တော်ကလေဟိုဒိုးဘက်ဝိုင်းတဲ့အလှကန်းတွေမှာဟိုကပြီးတော့မှဒီလိုပြောဒီလိုထွက်လာ။ဟောအဲ့ဒါဆိုမင်းကမင်းသားပေါ့။မင်းသားတော့မဟုတ်ဘူးကြီးတော့။ကျွန်တော်ကမင်းသမီး။ဟုတ်တာပေါ့။ဒီတက်ထဲမှာမင်းမကျော်ချောတာဆိုလို့မော်ဇလတ်တယောက်ပဲရှိတာ။ဟိုမင်းသမီးလိုမျိုးတော်တော်နဲ့ကတယ်ပေါ့ဟုတ်တယ်မလား။ဟာဟုတ်တယ်ဟုတ်တယ်ကြီးတော့ไผ่สายอยู่อ๋อจนหมูมาด้วยเหรอเนาะไผ่สายเหรอเนาะมะลีชื่ออะไรฉะด้วยสมัยนี้ซ้ายหามาไม่ซ้ายอ่ะเปลี่ยนมาไม่เข้าหูนี้ซ้ายหาดีซ้ายอ่ะ
ไม่ใช่อยู่แล้วเลิกไปเปียกูไม่ใช่อยู่แล้วกูน่ะด้วยดิจนเอามาตะแลนโลกะไอ้ข่มเนี่ยเปียบะลาหมอเลยเนาะไปเลยยันซะรู้บ่เปียอือล่ะหอบบ่ไปหอบบ่ไปเด้ตบไปไล่ตบ ตราเนี่ยจุยดูอ่ะเหรอนี่ตีซี้ตรงมาเฮงก้าวตะเผ็ดผิดเด้เนี่ยเฮาป่ะเนาะตราเนี่ยจุยยินซี้ผิดเด้ตะนาเนี่ยใส่เบ้ผิดเด้เนาะยุ่งเผ็ดกูจะตีเปียมล่ะหนูฮะไอ้เมียนๆๆมาผิดมาไอ้มาลิไอ้เนี่ยบ่ลงตึงอ่ะกระบาซ้วนนี่อูเมตั้วบิตั้วบิมาเส้นอยู่ๆเลยแต่ๆลงอ่ะหุ่นชินมวยลงโหลไว้มิขอจ้ะตลอดมวยอ่ะก้าวน่ะเนาะ ไอ้ชอบโยนนี่เลยเด้แกจะไปอยู่ดิเนี่ยเสียติ้งแล้วโหอี้ตองแล้วซื้อเสียเสียอยู่อะไรมั้ยเนาะแกเอาซะละตอไล่ออกมาเนาะโอเคๆอี้ตองจะไปอยู่ชิหาเนี่ยโหซื้อเสียดิบ่ไปหมดเลยอี้ตองตั้วไปอยู่อ่ะกูได้เงินอ่ะจีด่าซะ ไอ้สายมานี่มาเนี่ยยังจะจะจ่องแท้เลยอ่ะอาศักก็ပြောလို့ရှင့်အစီအစဉ်မကြပါဆိုလို့ဟာနင်မနေဖက်ကြည့်လိုက်တော့ဟာဒါမနေတတ်တော့ရှက်အတော့ရအာဒုသာဒုသာဒုတမောရဝန္ဒစတိစသားရီဟာလူပင်ကျန်းတော်လည်းပဲစိတ်မကျန်းပဲနဲ့စိတ် ၄မှာရင်ကျင်းမှုရှိတယ်ဆိုတော့သိရတော့ဆရာတော်အနေနဲ့ဝန်သာကျင်းနူးသာတို့ခေါ်မိပါတယ်တင်ပါဗျာဖေမင်းနဲ့နေတဲ့အလုပ်ဆိုတော့တတိပို့ပြီးထားရပါတယ်ဗျာကုစုလည်းပို့ပြီးစူးစမ်းလုပ်ရပါတယ်ဗျာမနေ့ကတောင်လေမောင်ရဲဘော်တွေကကြခုံညာနဲ့တောင်းကြောင်းတော့လုပ်ကြလာပါတယ်ဒီသူတို့ကလည်းဘာလောက်တမ်းမှနားလို့လေကြာပါပြီးတော့ပြောကြရအောင်တန်နေနဲ့ ရှင်ရပြန်ရောက်တော့ဘယ်လိုမှမပြောလို့ကြဘူးရှင်ရဆက်ဆက်ဒီလိုဆိုတော့ဘာနားနေတာလဲတလာနေတော့လို့ရှိတယ်တရားစင်အောင်လို့ဩအညီရလဲတို့စစ်သားဘွားဟာခလုတ်ထီစူးမင်းကြီးပဲနဲ့တာတာရာရာရှိနေမယ်ဆိုရင်တို့တိုင်းမှာရှိရောက်သားတွေအားလုံးကတတ်သေးပဲဝင်ကုန်ကြမှာပေါ့ဟွန်းကျွန်တော်ကအဲ့လိုလုံးဝမထင်သားပဲဘူးကိုကြီးရယ်ယူနီဖောင်းကိုကြော့ကြော့လေးဖို့မခုံးမတပြေကက်ကလေးတင်း สมัจจะจะตัวจนเอาไอ้เหมียวนี่จินน่ะเมนต์ตุ่ยผู้เนี่ยเสร็จท้าสุดาก็จนเอาไอ้เหมียวนี่จินน่ะเมนต์ตุ่ยผู้เนี่ยเสร็จท้าสุดาก็เสียดาเปลี่ยนลงนอกด้านมาคณะเนี่ยได้ปုံมากว่าเมตตาแท้ไว้มาจောက်ตั้วไปอ่ะอ่าไม่จောက်หรอกเปล่าเมยตารู้เนี่ยเสร็จท้าบัวมานี่รู้ก็ป่ะเนี่ยสู้อ่ะดูเลซ้ํามาดูซ้ายอ่ะเมตตาแท้หมดตัวเนี่ยเมียเนี่ยต้องยกมาอย่า ไม่รู้หนีกูเหนียวซ้นน่ะตัดแท้หมดไปไม่ไปพยากรณ์เนี่ยถั่วมาแล้วถ้าบ่ตอจุดตัวมวยค่ะเนี่ยปีนี้สิอะเคยรู้แล้วแต่แพ้แท้มาป่ะไม่มาหรอกเนี่ยสบายกันอยู่จริงๆอย่างออกมานะเนี่ยดิสบายเฉยๆนี่ก็ปะสันไม่เอาอย่างมาไอ้จ๋าเนรู้จริงๆงาวไว้ไปงาวบ้ามาม่วยไปบ่าเนี่ยงาตาลีตั่วตา ไม่ใช่ไม่ยินใจแน่บัวมาอูจีพี่เสียชินมูเนี่ยล่ะป่ะวินไม่ต้อนเนาะเนี่ยสึกอ่ะอั้นมาล่ะงาไม่บาดะดีลุบไปลุจ๋าล่ะนิมิบาดะดีลุบไปลุจ๋าล่ะกูบ่าเมียทุซั่นโหลเลยอ่ะเฮาเด้ถ้าจอกตรุ่ยหลุเมียวดีต้อฤดีตองฤแท้มาเว้ยไอ้แม่ห้องนี่เนี่ยมะนิ่มยกเสียชินเนาะ မျိုးအပူပြီးစားတင်ပြပါမယ်။ဒါကွေးရယ်နော်။ငါသားလေးကိုပညာတတ်ဖြစ်စေချင်တယ်။ပညာတတ်ဖြစ်မှာ
ki bua lo myaw ma ga tanat tan ni chi chan na ni ho we chi ma nga ta ni bua be pyo shin shin nyin chin chin na atat shin na be nga lo chin na ha nga ta o tin na ta o lo wi ba no nga ba ma lo chin ကွာဟေနေခုချိန်ကြီးစတင်မပြရသေးပါလားကြောက်မှာရှိတဲ့အရင်လေးကိုဒီဆိုင်ခင်းနဲ့ထဲလိုက်လို့ပါဘိုးကြီးဒီဆိုင်ခင်းလေးပေါ်လို့ပတ်စံနေကြတဲ့ခါရဘိုးကြီးတို့တောင်းတော့အာမင်းတို့ကောင်တွေရောကြောက်လိုက်ပြေးပါမယ်ပြေးပါမယ်ဆိုတာကြီးပဲလက်ခွေးလက်ခွေးငါတို့ရဲ့ဥပဒေဘယ်ကလာလဲဆိုတာမသိပါဘူး ညီမတွေကပြောခွင့်နဲ့ကိုယ်စီနဲ့လို့မတော်လို့ပြောတော့လို့ကြည့်ပေးတာပါတော်ပါပြီဒီမှသားနေအောင်ကြားမယ်ခင်ဗျားမတူးမအယောမကောင်းရှင်းမနေလဲတကယ်ရောအားဒီမှာလေဘလို့မှတော့ဘောမထားနဲ့တော့နော်ဟိုဒီတိုင်းရောက်တက်လွှင့်စိတ်ခံမှာပြလိုက်အခုလိုက်ပို့ပြီးကိုယ်လည်းစီမတော်ရရှိတယ်ကဲဘယ်ဦးရဲ့ဘဝကကြပြမဆန်မအောင်ကိုယ်စော်လိုက်ရင်ကဲဘယ်ဦးရဲ့အချက်ကလဲ ပုံမြင်မဖြစ်ချင်ဘူးအခုလိုပြောလိုက်လို့အလေးနဲ့မထားလို့တော့မထင်လိုက်ပါနဲ့နော်ကဲဘယ်ဦးရဲ့ဘဝမှာပြင်ရအများကြီးမတင်ခဲ့ရဘူးစကလုံးမျိုးလည်းဝင်နေနဲ့မပြောတတ်ဘူးစမရဲ့ဘဝမှာအမ်းပြောက်ခဲ့ဘူးအဖေနဲ့အမေနဲ့ဆုံးတဲ့အချိန်တုန်းကပေါ့တော်ပါသေးရဲ့အရေးရှိလို့ပေါ့ရေးတာမရှိရင်စိတ်နာမဖြစ်ရဘူးအခုကအရေးရဲ့ခြင်း ကျမတို့လည်းတော့တာခင်ကျမတို့လိုက်ရှာပါမယ်ခတိပေးပါလားကိုစော်လက်ရေနော်စစ်ချောက်ပါကွာစပယ်ဦးခတိမတောင်းခင်နေရဟိုကပြေးချင်တယ်ကွာစပယ်ဦးဖြစ်ရနေမှာကိုရှိနေမယ်ကိုအားလုံးကိုစစ်ချရအောင်ကြည့်ရဒါပေမဲ့ ကိုမယုံကြည်နေတာတခုရှိအဲ့ဒါစပယ်ဦးဟောကိုလည်းမဟုတ်ဘူးကိုမယုံကြည်တာကံကြမ္မာဟောပဲကံကြမ္မာကံကြမ္မာဆိုတာလာမင်းလိုပဲတဲ့စမ်းတခါတာတလက်ရှိတတ်ကြရဲ့တဲ့ဒီဘက်ကဘာမှာလာမင်းရမတာပဲမဲ့တခြားကဘာမှာတာနေမှာပါတဲ့တကယ်၍ကျမနဲ့ကိုစော်လက်ဟိုးအဝေးอยู่ရောက်နေတဲ့အခါကျရင် ကျမကလာမင်းကိုကြည့်ပြီးစကားပြောမယ်အဲ့ဒီခါကျရင်ကိုစော်လက်ကလည်းလာမင်းကိုကြည့်ပြီးစကားတွေပြောပေါ့အခုလာမယ်အော်တိုဘတ်23ကစပယ်ဦးမင်းနေနော်ဟုတ်တယ်ကိုစော်လက်ရှင်ရကျမအတွက်လေးအချစ်တစ်ခုလည်းတတ်တတ်မဟုတ်ပါဘူးကျမရဲ့ဘဝတစ်ခုဆိုတာလည်းမှတ်ထားပြီးပါနော် မယူချင်ပါဘူးသူများပေးတာမြမလေးဒါလက်ဆောင်ပေးကြဖို့ပါဘူးမြမလေးနဲ့အခုသားမှရှိတယ်ညီငယ်အမတ်တရားလေးမယူပါ
စစ်ဖို့လို့တော့မပြောရအောင်ငြင်းချမ်းရည်လေဒါစစ်တိုက်နေမှာမဟုတ်တာစစ်တိုက်တာအခုကလဲပါလေဒီမှာလေအခုကိစ္စစစ်တိုက်တာတည်းပို့ပြီးတော့ခုခက်ခဲနေတာစကားရလဲဘလို့ရလဲမသိအဲ့နေရာအခုတင်းတင်းမာမာပြောပြီးတော့အာနာပြီလားတွေ့ရတော့မျိုးမတွေ့နဲ့ဟုတ်မတွေ့ပါဘူးဒီမှာလေအခုကစစ်သားဆိုတော့ခွင့်မရဘူးလေအဲမိကလေးကိုမှလေပြည့်ရတယ်ကတော့အခုရင်လည်းမပါဘူးခုပြန်ကောင်းမပြောလို့ရှိဝိတဲမှုကရရှိတဲ့အလုံးခေါ်ခါနဲ့လို့ဩအေးငါခုပဲလိုက်ခဲ့မယ်ညီမလေးအခုသွားခွင့်ပြပါအောင်ကွာအခုတော့အခုလိုလေတစ်ချိန်တော့ပြန်ဆုံခွင့်ပြပါအောင်ကွာညနေမချင်းထိစပ်နေတဲ့တိုင်းတစ်ပါးမှန်သမျှစိတ်ချယုံကြည်ရတာဘယ်တိုင်းပဲပြည်မှမရှိဘူးအဲ့တော့သူတို့အခွင့်ရေးရတဲ့ကျူးကျော်မဲ့သူတွေကြီးပဲကို့နိုင်ငံကိုကာကွယ်စောင့်ရှောက်ဖို့ဟာကိုကအရေးကြီးဆုံးပဲမဟုတ်ဟိုတိုင်းမူရမလိုက်တယ်အရေးကြီးလို့ခဏပြောတာပါဘာဩအေးနားလည်မနားလည်အရေးကြီးတယ်ဆိုမှတော့ရှေ့တန်းထွက်ဖို့ပဲဖြစ်မှာပါကြာကြီးဘာသိမ့်တယ်ပြည်ကင်းကိုသွားရောက်ခဲ့စဉ်ကတက်တော်ဆောင်ဖွဲ့မှာပါဝင်ခဲ့တဲ့ရဲဘော်အောင်စိန်ကို1969ခုနှစ်တည်းကပဲခူးရုံးမဒေသကိုပြန်ပြီးစိတ်လွတ်ခဲ့တယ်ရဲဘော်အောင်စိန်နဲ့တူဥက္ကဋ္ဌကြီးဟာစာတဆောင်ကိုပေးပို့လိုက်တယ်အဲဒီစာဟာအချင်းမြောက်ဒေသကိုထိုးဖောက်တိုက်စစ်ဆင်ဖို့ဆိုတဲ့ဘုံတော်ကိုပေးပို့မြုပ်နှံလိုက်တာပဲဖြစ်တယ်အဲဒီချိန်မှာခူးရုံးမဒေသကိုစစ်ဝဲတွေလမ်းထိုးခိုက်တိုက်စစ်ဆင်တဲ့အတွက်ကျောက်တော်ဟာဒီဘုံကိုမြေမှာခိတ္တမြုပ်ထားခဲ့ရတယ်အခုတော့ဒီဘုံကိုဖောက်ခွဲဖို့အတွက်ကျောက်တော်စနစ်တော်ကိုဖြောက်လိုက်ခုဆိုရင်ကျောက်တော်ရဲ့သွေးသောဖက်တော်သားတွေဖြစ်တဲ့ပုံချတဲ့ဥဆောင်တဲ့ဝါလူမျိုးဒီတို့စစ်ဖွဲ့တွေဟာလည်းကျောက်တော်အမားဒီကိုယ်စီနဲ့ပါတီနဲ့အတူတိုက်ပွဲဝင်ဖို့အတွက်စင်စစ်ဖြစ်နေပါပြီဟေးနေဆွဲကျိုးဝယ်လာပြီးတော့လဲမှဆွဲထားလေမင်းမဝင်ကြတာဆက်ဆံလာမှာဟဲ့ဘာလို့ကူးရဲထဲထားရတော့ဒါကျွန်တော်တော့မဟုတ်ဘူးဟုတ်တော့ကျွန်တော်တန်မိုးကြီးတဲ့ပစ္စည်းကိုနင်ကဘယ်သူ့တော့ဝဲလာတော့စပယ်ဟုတ်တာငမိုးနဲ့တာမြေကြီးနဲ့ဒီဝစ်စုံနဲ့မလိုက်ဖက်ဘူးမေရလေးငါတာရဲရဲဝင်ဝင်နဲ့ယောက်ျားပြီးတာကျင်းနဲ့နေတာအမေမင်းရဲ့ကျေးဇူးမှာမျက်ရည်ကျနေတာမျက်နှာဆန်းကြီးကျတာပုတ်ပါဦးမေဒီမမတွေ့ရညှင်းချင်ပြီလေအခုလိုအမေနဲ့ပြန်တွေ့ရတော့ဆားရည်နဲ့မလှက်ခဲဖြစ်သွားလို့ပါငါသားစိတ်နှုတ်တယ်စိတ်ဆိုတာနှုတ်လွန်းရင်ပျော်ပြောင်းသွားတတ်ကြတဲ့သား။တာပန္ဒရာချောင်းကိုတက်ချင်တယ်။အမေကတက်မတော်တဲ့ကိုဝင်ခိုင်းတယ်။အမေကတော့မယ်နော်။တေဝါကြီး။ရှင်ရလေလေဒီအပေါက်တော့တက်အောင်ထိုးနိုင်ပေးပေးတော့ငုံမကြောက်ဘူးမိကလည်းစိတ်ကကြီးတာဒီပေါက်တာမတည့်တာပါဟာဟဲ့သူမိပေါက်ရိုက်ရှောင်းမလို့ခမငါတနက်ပြစ်တာကိုပြောနေတာနော်ဒီမှာကြည့်လိုက်၆ယောက်၆ယောက်၆ယောက်တော့ပြန်မိပါ၆ယောက်တော့ဩမင်းရဲ့ငါနဲ့ရထားတဲ့သားသမီး၆ယောက်ကိုပြောနေတာဟေးဟေးဆေးရှင်းသွားတော့မယ်ဆိုအေးဆေးရဆေးရခဏခဏထွက်နေရတယ်နော်ကျွန်တော်လက်ဖြန်ဆိုရင်ရှည်ရင်သွားတော့မှာလေကျွန်တော်ရှည်ရင်မသွားခင်သူ့ကိုမတွေ့ရတော့ဘူးနင်းပြန်လာရင်တွေ့လို့ရပါတယ်နင်းကလည်းဖြစ်သေးနေလိုက်တာကျွန်တော်က
သူမွေးနေ့မတိုင်ကဒီဆွဲကြိုးလေးသူ့ကိုပေးမယ်ဆိုပြီးစိတ်ကူးထားတာအခုလိုမျိုးသူစိုင်ပိတ်ပြီးတော့ခိုးသွားတာကျွန်တော်ကြုံမှမသိခဲ့ရတာမဘာလို့လဲမလဲစိတ်မကောင်းပါဘူးဆိုလည်းကျွန်တော်ပြန်လာမယ်သူ့ကိုပြောပေးပါဗျာစိတ်ရွှေမင်းလိုက်မလာခဲ့တော့လိုက်မပုံနဲ့တော့ဒါရီတမီးရှင်လို့လာဒီထက်ပူဆိုးကုန်နေတယ်ရင်နာကောင်းကုန်တန်းချမ်းမှာနဲ့ဒီမှာပြင်းပြင်းပြလာခဲ့ပါကိုချင်စီရှူရလေချင်းများတက်ရင်ခြေရန်စစ်စီတာဝန်များကိုစတင်ထမ်းဆောင်အောင်လေလေဖြစ်တယ်။ငါတို့ဟာခြေရန်အမှတ်တရခုချင်းများတက်ရင်တာဝန်များလဲလေထမ်းဆောင်အောင်ဖြစ်တယ်။တွားရောက်မယ့်နေရာကရှမ်းပြည်နယ်အရှေ့မြောက်ပိုင်းကွန်လုံဒေသပဲဖြစ်တယ်။အဲ့ဒီဒေသရဲ့ကြီးကဥပဒေကြံသူကတော့ဘကဘများပဲဖြစ်တယ်။နေမီကဘို့ချုပ်တူဦးဖြစ်တဲ့သူယုံကျင်တဲ့ကောင်းဆောင်ပုံကြားရှင်ပုံကြားကုလို့ကောင်းဆောင်တယ်ဘကပါစူပေါင်းဒီအားထမလာကဟာကွန်းလုံးမြေကြီးကဘိုးကကွန်ဆက်တခုနဲ့နဝင်ဘာလစတင်ပြင်ရောက်ခဲ့ရတယ်ဖြစ်တင်းမှာပဲဇော်မိုင်ကောင်းဆောင်တဲ့ဘကပါအင်းအားထောက်နေရကဟာနာမည်မြင့်အနောက်ချမ်းမှာရှိတဲ့တမတော်ဆက်တော်ကြီးလမ်းကြောင်းကိုထိန်းချုပ်ဖြတ်တောက်ဖို့ဒါပေမဲ့ရွာထုံးကျိုင်းရှင်ပကံဒေသများကိုရောက်ရှိချီးကုပ်ပြုခဲ့ရတယ်။ဝိအပြင်မှာကိုကန်းကာကွယ်ရေးဦးလောဆင်းရောက်နေပါလေ။ရေးကြီးရလို့ပြောရတယ်။အေးလွတ်လိုက်ကွာ။ဟုတ်ကျုပ်လောဆင်းဟမ်းပါ။ကျွန်တော်ဘိုးကြီးဝင်းမြင့်ပါ။တွေ့ရဝန်းတာလား။ဒီတော့ကအကြီးဆုံးပြူအောင်မင်းနဲ့တွေ့ချင်တယ်။ပြူအောင်မူကခီးသွားပါလေဗျ။ဘာကိစ္စမှရှိလို့ဒီတဲ့င်းကတိတ်အရေးကြီးတယ်။ဟိုအရေးကြီးတဲ့တဲ့င်းဆိုလဲကျွန်တော်လက်ခံပြီးသားနိုင်ပါတယ်။တဲ့င်းမပေါက်ကြဘူးတဲ့ကျွန်တော်တာဝန်ယူပါတယ်။ဒါပေမဲ့တဲ့င်းမှန်ကန်ဘူးတော့ဦးလို့ဆင်းရံတို့တာဝန်ယူပေးရလိမ့်မယ်။အေးဟုတ်ပြီ။ဘိုးကြီးတာဝန်တိတ်ကြီးသွားပါပြီ။ဟိုပြောပါအောင်ဗျာ။ဘကဘာကြီးကစံတယ်လူတွေစုတယ်။ဆယ်ရက်အတွင်းမှာကျွန်တော်ကိုယ်လုံးမျိုးအပြစ်သိမ်းမှမကြားလဲ။မင်းဦးလို့ဆင်းရံပို့တဲ့တဲ့င်းကိုအပြည့်အဝယုံကြည်တာ။ယုံကြည်ပါပြောမှု။ငါကစစ်ပဲတိုက်ချင်တာ။ဒါပေမဲ့စစ်ပွဲတစ်ပွဲကိုအောင်နိုင်ဖို့အတွက်အဲ့ဒီနိုင်ငံရေးလူမှုရေးအုပ်ချုပ်ရေးဆိုတဲ့အရာတွေကိုလည်းတည်ငြိမ်အောင်အရင်ဆုံးတည်ဆောက်ဖြတ်သန်းရတယ်။ဗမာပြည်တစ်ပြည်လုံးဟိုးခေါင်းထိပ်ကနေခြိပြားအထိဘယ်အစိတ်အပိုင်းကိုပဲထိသားလာရှိပါလား။
ငါခန္ဓာကိုယ်အစိတ်ပိုင်းတစ်ခုကိုထိပါသလိုပဲထိကြိုက်နာကျင်ခံစားရတယ်ငါတို့အင်အားကိုငါတို့ခုမင်းမေးတဲ့သတင်းကိုငါမှားပြူအောင်တင်ပြတယ်ဒီပူလေးကစံအန်သိရွှေကဲစံအန်သိဒီပူလေးကစံအန်သိရွှေကဲစံအန်သိဒီပူလေးကစာပြန်နှုံးရွှေကဲစာပြန်နှုံးဟဲ့တသားတို့မိမိတို့မောက်စားဖို့ခဏနားကြမယ်နော်ဆံမောက်ကြုံပြီးတော့ကျွန်တော်တောင်းပန်ကြရရှိလို့ပါအဲ့ဒါတော့ကျွန်တော်တူလေးတန်လျောင်းနဲ့ပတ်သက်ပြီးတော့ပါတန်လျောင်းရဲ့မိခင်ဒေါ်မေမြတ်ခေါင်ကျွန်တော်အမအရင်ပါတန်လျောင်းရဲ့အဖေကတော့ရှေ့ထဲမှာတိုက်ပွဲဖြစ်နေတယ်သေသလားရှင်သလားမသိဘူးကြောက်နေကြတာကြားတော့ဟိုအဲ့ဒီစိတ်နဲ့ပဲကျွန်တော်အမစိတ်ရောပါဘူးတော့တခုခံစားနေရတယ်ကျွန်တော်နားလဲပါရဲ့ရှင်စိတ်လည်းမကောင်းပါဘူးခတာကျွန်တော်မှစိတ်ခံစားမှုသိပြင်းထန်တယ်အထူးသဖြင့်ဒီသားနဲ့ပတ်သက်လာရင်ဆက်စပ်ချက်မကောင်းဘူးကျွန်တော်ကိုယ်တော့ကျွန်တော်အမကိုပြင်ထားဆက်စပ်နေရတယ်ပြောရအောင်ဆံမဆံမကိုယ်တိုင်ကျွန်တော်အမကိုလိုက်တူပြီးပါလို့ပြတတ်ရတယ်ဘယ်ဆံမအပြစ်မပြောပါနဲ့နော်အေးပါဗျာအေးပါအေးပါဒါရအချက်ချင်းမတက်တာဒီတော့ကျောင်းကပြက်အောင်မယ်ကျောင်းပြတ်တော့တဲ့အဲ့ဒီသင်ခန်းစာတွေဘယ်သူကတာဝန်ယူပေးမှာလဲအဲ့ဒါအရေးကြီးဆုံးပဲကျွန်မတာဝန်ယူပါတယ်ဒါလေးကျောင်းပြတ်သွားတဲ့စာတွေကိုကျွန်မကိုယ်တိုင်ပေးပါမယ်အင်ဂျင်ရောက်လာတင်ပေးရမှာနော်တာဝန်ဆိုတာကြည်နိုင်မှယူတာကောင်းတယ်ကျွန်မအဲ့တာဝန်ယူနိုင်ပါတယ်ဒီမှာလေတိုက်ပွဲကြီးခဏခဏဖြစ်နေလို့ကြားတယ်တယောက်တည်းနေတာမဟုတ်တော့ကြောက်နေတော့ပါဆရာမရေမြန်နိုးသစ္စာတို့ကတကယ်အာဇာနည်ပဲချီးကျူးပါတယ်ဒီတိုင်းပြည်မှာယောက်ျားမိမအလုပ်တန်းစားခွဲခြားထားတာမဟုတ်တလို့ဟိုတတိဆိုရလဲယောက်ျားမိမသာရှိရရင်စိတ်ထမဟုတ်ဘူးလေမြန်နိုးပြောခဲ့ရမလားမြန်နိုးကဖိဖိကိုစားဒီမှာကျေးဇူးဆက်ခွင့်ရတာဆိုတော့ယောက်ျားချမ်းသာမယ်ချီးကျက်ရမယ်လေအရုပ်စစ်ကြောင်းတက်ကကွန်လုံးချီစစ်ကြောင်းနှစ်ကဟိုပန်ကိုကူးပြီးတော့ခမရ၁၀၈တာဝန်လဲမယ်ဘူမမောင်သောတဲ့အဖွဲ့ကခရံရဲရုံမှာခမရ၁၀၈ချိန်ပြီးတော့ဘူဤအောင်ဘကြီးရဲ့လက်နက်ကြီးတက်ခွဲရဆက်ဆက်ကောင်တွေအားလုံးမှာဖြန့်ခွဲပြီးတော့နေရာခွဲလေးဘူသိန်းနဲ့တက်စုကမန်ခန်းစကားကိုချီတက်ပြီးတော့အများဆုံးတွေ့ခွဲလေးခွဲမှုဘူချင်းနဲ့ခွဲရုံပေါင်းတက်စုကရှောင်တိတင်စကန်းဘူဤမမောင်နဲ့တက်ခွဲသုံးကကောင်းကောင်းစကားဟိုတင်းမြင့်နဲ့တက်စိတ်လေးစိတ်ကိုချူးရွှေလှုပ်ရှားတာဝန်အဲ့ဒီတိုင်တာဝန်ခွဲပြီးတော့ကျင်းနေတယ်ခင်ဗျာဆီအမမင်္ဂလာပါသားလေးရေမနေ့ကကျန်တဲ့တင်ချာပုတ်စာတွေတွေ့ရအောင်နော်ဆီအမပုံပြင်ပြောင်းရမယ်ဆိုသားလေးရယ်စာတင်ရမယ့်ချိန်မှာပုံပြလို့ပြင်ဖြစ်ပါမလဲဘူးမမကြောင်တူတူလေးပြောဖို့ဆီအမလိမ်မာပါတယ်ပုံပြောပြီးရင်တင်ချာပုတ်စာတွေအားလုံးပြီးအောင်တွက်မယ်ตากรีไปว่ะเนาะสยามเนาะแกถ้าสมมุติฉิงบลูซ่าแข่งอ่ะมั้ยบะยิงปုံเมียวปล่อยไปมั้ยนะอ๋อก้าวเน่ก้าวเน่โหบะยิงเนี่ยตาตู้พากินโกซาบลูซ่าแข่งมั้ยဆိုရင်ยောက်มิ้นฉี่ลาได้คันยောက်နေပြီလေถ้าสมมุติฉิงสยามဆက်ပြောပြมั้ยเนาะอติมินดาง้าโลบลูโอတင်ပါကြောင်ကြောက်ရွံ့ခြင်းမရှိတည်းလို့မင်းတာပေါ့အဲ့ခါကျမှမင်းသားလေးကတတိရှိစွာနဲ့ပဲအသင်ဘလူတင်ငါ့ကိုစားမိဘူးအကြံဖြစ်နေသလားငါ့ကိုစားရင်ငါမသိနိုင်ငါ့ဝန်းထဲမှာရှိရဲ့လက်နက်စကြာတင်ပိုက်ထဲမှာရှိရဲ့ဥယျာဉ်ကိုအပိုင်းပိုင်းပြက်စီပြီတင်ကိုတေးဖို့အကြောင်းဖြစ်စီမယ်လို့ထီတဲ့ကွယ်ဘလူရတော့ကြောက်ရဲဆိုတော့လက်နက်စကြာဘလူရဲ့ရင်ဆီမှာတကယ်တော့လက်နက်ဆက်ကြာဆိုတာတင်စားပြီးတော့ပြောတာတာလေးရဲ့မိဘကျေးဇူးကိုတိတက်ခြင်းပြီးဆက်ခြင်းကိုဆိုလိုတာ
မိဘကျေးဇူးကိုသိရလူတိုင်းဟာတတိကောင်းတတ်ကြတယ်ဇာလန်းဆုံးမှာတော့ဘလူရအကျွတ်တရားရပြီးတရားနာတဲ့အတွက်မျက်နှာလေးကိုလည်းမတတ်တော့ဘူးစားလည်းမစားတော့ဘူးလွတ်လာရင်းနဲ့အတူပါလာတဲ့ပြည်တွင်းစစ်ကြီးကိုကိုသိမ့်မုန်းနေကွာကိုအချင်းချင်းတိုက်ရတဲ့စစ်ပွဲလောက်မုန်းသေးစရာကောင်းတဲ့စစ်ပွဲမရှိဘူးကိုယ်စင်ငယ်ချင်းနေနဲ့ခဏခဏညင်းမှုတယ်စစ်သားဆိုတာစစ်တိုက်ပြီးတော့ထမင်းစားနေတဲ့လူတွေတိုက်ပွဲတွေနဲ့အသက်မွေးဝမ်းကြောင်ပြုတ်နေတဲ့လူတွေလို့သူတို့ကထင်နေကြတာအဲ့ဒီစစ်ပွဲတွေကိုအများဆုံးရဆိုင်သွားစေချင်တာတကယ်စစ်တိုက်နေရတဲ့စစ်သားတွေပဲဆိုတာပြောပြလိုက်တော့သူတို့သိအံ့ဩသွားတယ်ငါတို့စစ်သားတွေရဲ့အလိုချင်ဆုံးဆန္ဒကငြင်းချမ်းရေးပဲကွာအဲ့တော့ပြောခဲ့တယ်လေအာနာနီတွေအတွက်ဆိုရင်အသက်တောင်ပေးရတယ်ဆိုဟင်ကိုရှုံကြည်ချက်ကိုသူတို့ရှုံကြည်ချက်နဲ့ပေါင်းဆက်ပြီးထပနာလိုက်တမိုင်းချောင်းပြောင်းသွားမယ်လို့ထင်ခဲ့တာကိုအေးအဲ့လိုထင်အောင်လဲသူတို့ကလှည့်စားနိုင်ခဲ့တယ်လေအခုတော့အပြောနဲ့အလုပ်ကမိုးနဲ့မြေလိုပဲအခုရိုးမှတော့လုံးဝအတန်နေရတယ်ငါနားထဲမှာခုထိရှိနေတော့မယ်ပါတယ်လူဆိုရင်ကျင်းနွားဆိုရင်တဲဆိုရင်ချင်းနဲ့ตาအဖေကိုပြန်သက်အစာတသက်လက်သက်ရင်းနေကာခဲ့ကြတယ်ရိုးမဘွားလေးခွေးပြေးွက်ပြေးပြေးခဲ့ရတာအခုတော့ကြည့်ပါလားဘယ်ကနေဘလို့ရောက်လာတဲ့တက်သားတွေလည်းမသိဘူးအများကြီးပဲမနေ့ဖန်ကြရင်ငါတို့တက်ခွဲတွေ့လက်တကြီးထက်ရအောင်မယ်တဲ့မနက်ကိုတော့လက်ဟိုးအဝေးယူရောက်နေတဲ့အခါကျရင်ကျမကနမင်းယူကြည့်ပြီးစကားပြောမယ်အဲ့ဒီခါကျရင်ကိုစလက်ကလည်းနမင်းယူကြည့်ပြီးစကားရင်းပြောပေါ့ဘယ်ဟုတ်ရဲ့လာမင်းကြီးကိုမတွေ့ရပါနဲ့မင်းကိုလွမ်းပြီးတော့စကားရင်းပြောနေမိရဲ့ကွာစောလက်အဲ့ဒီဦးလောက်ကျွန်တော်အဲ့မပြောလို့ပါရာသီဦးနဲ့ပတ်ဝန်းကျင်ကတော့လွမ်းစရာစိတ်ကူးရင်စရာကောင်းနေပြီပဲတကယ်လက်တွေ့မှာတော့တေမင်းနဲ့စိတ်ခင်းနေရဆိုတော့မမိနဲ့ကွာမင်းတို့ရွေးဆိုတာလွမ်းလို့ကောင်းတယ်ကြမ်းလို့ကောင်းတယ်ငါတို့ကနေတဲ့ဇလန်းကြတော့လွမ်းမဖို့ကွာအကျမ်းမှာတကယ်အကျမ်းစားကြီးဘုရားဒီကောင်တွေကအင်အားအများကြီးပဲဆိုအဲ့ဟုတ်လားဟုတ်တယ်အများကြီးပဲဒီကောင်တွေဘာလို့အများကြီးခေါ်လာလဲဆိုတော့ငါတို့ကြောက်လို့ပေါ့ကွာအဲ့ဒီစိတ်နဲ့ပဲစစ်တိုင်းအများနဲ့နိုင်ရမယ်ရန်ကုန်နဲ့တွေ့ရဖို့ရာဆိုလာမနေ့ကကြာလို့ရှင်ငါတို့အားလုံးတိုက်ကင်းလဲရမင်းမပတ်ဒီမှာရန်သူတွေပတ်ချလဲဝိုင်းနေဆိုမင်းလည်းသိပဲကွာအဲ့တော့ငါတို့ကဒီမှာအသေးကောင်လို့ရက်နေလို့မဖြစ်ဘူးရန်သူရဲ့တရင်ကိုတတ်နိုင်လို့များစုံစမ်းဖို့ဖြစ်တယ်အဲ့တော့မင်းအေးယူဝဖို့လိုတယ်အရင်လည်းလွမ်းနေနေအောင်ကွာကျွန်တော်မလွမ်းတော့ပါဘူးဘယ်သွားမလို့လဲအစင်တင်လိုက်လားဗျာဘာတင်လဲဗျာကျုပ်ကောင်ရောက်ဘက်မှာဘာကားပါလဲလားနေလက်လိုက်တွေအများကြီးတင်လာကြပြီဒီကလေးကြီးတန်ရမှုစုရဲကွာဟုတ်ကဲ့ဘုခါကျွန်တော်လိုက်ရပါကျုပ်ကောင်ရောက်ကျုပ်ကောင်ရောက်လားဟိုကိုရောက်လဲကျွန်တော်အဲ့ကိုသွားကြဟာအဲ့ကိုသွားလို့တော့မရဘူးဗျာအမှအနေအများတယ်ဘုချိုးရေးစိတ်မချရအောင်အဲ့နေရာကျန်သူရှိရနေเจ้าพันเนี่ยเนาะจ้าชื่อเนี่ยตัวตะตะอ่ะเลยมิมิสกาဆိုလို့ကြီးကောင်းကောင်းကိုနားမထောင်ဆီယာမစကားဆိုကြအကုန်လုံးနားထောင်တယ်ဆီယာမတတလှုပ်ချောင်ခိုင်းတတ်တာဟိုမิมิရဲ့အမေ तू อ่ะတတကြောင်ဘယ်လောက်များသိလို့လဲမิมิจ้องเป๋นဆီယာမလေးကိုအင်းကိုခေါ်တာဟိုเนาะอ๋าตาလေးอ่ะလဲဘယ်ဖြစ်ပါမလဲလူဆိုတာလေကိုယ့်အိမ်မှာကိုနေရတယ်ตาရဲ့ဒါမิมิတို့အိမ်လေဆရာမလေးအိမ်မှာမဟုတ်တာ
ဖြစ်ပါဦးခေါ်လို့ငါသွားထောင်လာခဲ့တဲ့နေရာမှာဒေသခံကိုကန့်ပြည်သူတွေကအကူအညီလို့တော်တော်လေးကိုအဆင်ပြေခဲ့တယ်သူတို့ဆက်တဲ့ကစိတ်လေးစားဖို့ပါသူတို့မွေခဲ့တဲ့မြေအတွက်သူတို့အသက်ဆုံးဖို့အဆင်မဖြစ်နိုင်ဘူးဆိုတော့သတိကြဟိုမှာလမ်းမြင်တဲ့ကမရှန်းတောင်ထိပ်မှာသူတို့တက်မလို့ရှိရင်သူတို့အဲ့တောင်ထိပ်ကိုတော့တက်နိုင်ကြကာမှာပဲအဲ့တောင်ကျသွားလို့ကတော့ဂျန်တို့ကပေါ်စီရရပါမယ်ငါတို့အလုံးအရင်းနဲ့ဝင်ပစ်လိုက်ဒီငါတို့မန်ခါစကန်ကိုသွန်းတက်ထဲမှာအပါမခံနိုင်ဘူးအဲ့တော့မင်းတို့အားလုံးပို့တော်ဝင်ကိုကြည့်အောင်ဇွဲလုံးလာဝရီရအပြည့်နဲ့အချင်းချင်းပြင်ထားကြပါလို့မမှားခြင်းနဲ့ပေါ့咋了呢不如别找了我他压力那么大这是个假的只能我的蓝马被插进来了啊老贵嗯八分钟的钱你啊得得谁弄的我这钱你啊得没债务好的ကိုယ်လုံးရလားကွာဟုတ်ပါပြီအမွေရန်သူအင်အား900ခန်းမနက်9နာရီမှာတာမြင့်ရှမ်းကာဝေးစခန်းကိုဝင်တိုက်ပါတယ်ကာဝေးရဲ့အင်အား80ယောက်နဲ့ခုခံကာဝေးပါတယ်မနက်6နာရီ30မှာအင်အားချင်းမမြလို့စခန်းကျပါပါတယ်6နာရီ45မှာရန်သူအင်အား900ခန်းက
မန်ခါစကန်ကိုဆက်လက်တိုက်ခိုက်နေပါတယ်။မန်ခါစကန်မှာဗိုလ်သိမ်းပြီးဦးစီးပြီးတော့တဆုတဆုနဲ့ခုခံကာကွယ်နေပါတယ်။ဘေးဝင်းမြကိုရိုးအစည်းအဝေးတက်လို့မဖြစ်တော့ဘူးကွာ။ကျန်တဲ့လူတွေနဲ့အစည်းအဝေးကိုဆက်လုပ်ဖို့အကြောင်းကြား။အခြေအနေရကွန်လုံးကိုချက်ချင်းလိုက်ရင်လည်းလိုက်ရတယ်။လိုအပ်တာတွေအကုန်လုံးပြင်တာ။ဟုတ်ပြီလား။ဟုတ်လက်ရှိခြေတော်ဗာတိထားမန်ခါစကားမအောင်အင်အားဘယ်လောက်ရှိလဲငါတိထားတာတော့တတ်စုတစုပဲရှိတယ်လို့ဗာတိထားတယ်အကျံကြီးရတော့ဒါအကုန်ပဲကွာအကျံကြီးရတော့တက်စုယုံပါကွာဒါဆိုရင်အပိုင်စောက်ပြီတေချာမှပြင့်မယ်ဟာဒီတော့လိုနဲ့တက်လာတာတတော်ချင်းပြို့အန္တရာယ်များရင်တော့ကျွန်တော်တက်စုယုံသွားပေါ့ရင်ကောင်းမယ်လူတွေနေစမ်းပါဦးသားတယ်မင်းတို့ဘသူကအမိန်ပေးလို့မင်းအသွားပူပေါ့ရမှာလဲဟိုဘက်ခေါင်းမှာတက်စုမှုရှိတယ်သူအမိန်ပေးလိမ့်မယ်ခင်ရန်သူကတော့ငါတို့စကန်ကိုထိမ့်ုံမဲ့ထင်တာပြီးတော့သူတို့အတင်းတိုင်နေတာအပေါ်နီလာကုန်မယ်အဲ့ဘုမရှိတဲ့ငါတို့ဘွဲ့လေးကြီးစံကုန်းတော်နဲ့အဲစကန်ကြရပဲအဲစကန်ကြရတယ်ငါတို့အားလုံးသိပါပဲအဲ့တော့ဒီမှာရှိတဲ့လူတွေအားလုံးဒီအရန်ကြီးစံတွေအားလုံးယူပြီးတော့အဲ့ညာကိုသွားပေါ့မယ်ဆရာသားတို့ရှိဖို့နှုတ်တဆိတ်ကဒီစကားပါသူကပြပေးတာမောင်နှံနဲ့အားလုံးရွှေ့မယ်ကဲဟောဒီမှာသမင်းရပါပြီလားအဲ့တော့ပေါ့နော်သွားတယ်ဒီဟန်ဖို့တကြိုင်တော့ဗျာကျွန်တော်မနေ့ဖြစ်အောင်တင်တာသမင်းမြင်တော့မှာပဲငါလူတယောက်သမင်းစားမယ်ဆိုတာတရီရတော့လေကွာဇရာစစ်အောင်လို့ကတော့ဟုတ်တာပေါ့တချို့သူတွေကြတော့သမင်းကိုမြင်နေရဲ့သားနဲ့မွေးငါစားနေရတယ်ဆိုတော့စိတ်မျိုးကိုတွေးနေတတ်တာဗျာဇရာချက်ကြီးတော့လုပ်ပြီညာကျွန်တော်လေးကိုယ့်အနေကိုနေရာလေးအားတွေးမှဖြစ်ဘူးသွားပြီကျွန်တော်အာယုံထဲမှာသူ့တရီရတဲ့စိတ်တွေစိတ်တွေကျွန်တော်သူ့သွားမှုသွားအမတဲဆိုတဲ့စာစစ်ပွဲတရားနှွှဲလိုက်ရှင်းတပွဲတော့မနှွဲကျင်တော့ဘူးပြောရဲ့ရှင်းရတယ်ဗျာရှင်းမတိုက်ဘူးရယ်ပဲဖြစ်ရမယ်ကျွန်တော်သာရေးမယ်ဆိုလို့ရှိရင်လေအချစ်ပွဲတစ်ထောင်နှွဲလိုက်ချင်စစ်တပွဲတော့မနှွဲကျင်ပါဘူးကွယ်ဆိုရှင်ရှင်းဝင်းပြန်သွားတယ်လေဗျာကျွန်တော်ပိုက်တာလေဗျာကျွန်တော်ကြည့်ရကျွန်တော်ဘယ်တော့မှတွေ့မစားဘူးလို့လေဗျာအပြန်ကပြန်လာခဲ့ပါဆရာဒီမှာပိုက်တာလေဗျာတန်ရုံးစင်ဆိုတော့ကြောက်ဖို့ကဘာလို့ဆိုလဲအတူတူနေရက်အတူတူတွဲသွားတွဲလာတော့တူတူတည်းကြာတော့ဒီလိုပဲဖြစ်မှာပဲဒီတစ်ခေါက်ရှည်ရန်ထွက်တော့စိတ်ရှည်နေရကြတယ်ဘာလို့စိတ်မပေါ်
谁说我不要的？哎，你来不要，求你来不要。新高娃妈妈在忙些别的，如今他妈不接机。不接机别来，没有了。大家都留在喊，爸妈妈别急别来。你得看着。啊，别拉，谁说你说的是假的了？不要紧的嘛，等你来不要来的是假。ဘုဒ္ဓံဘုရိုလ်ချင်းနေပါထူးသေးလဲဘုဒ္ဓံဘုရိုလ်တက်ခွဲပညာတန်ကနေစစ်ကူသွားလာမှာဖြတ်တိုက်ခံရတယ်ပြောမှုအင်းအားချင်းမမြလို့နှစ်ပိုင်းကွဲသွားတယ်ညဘက်ကလည်းတိုက်ပွဲကြီးဆက်ဖြစ်တယ်တစ်ဖွဲ့စလုံးပြန်မပေါနိုင်ဘူးဘူကျော်ရရတော့စံပြဘက်ကနေဖောက်တယ်ပြောက်လာသူပူရယ်နဲ့တန်ရရထားပါတယ်နောက်ဆိုဘုဒ္ဓံဘုံနဲ့ခွဲရုံနဲ့စင်တိုက်ပွဲဆက်ဖြစ်တယ်သူတို့ဖွဲ့လည်းတောင်းကိုပြန်မလာဘူးကျွန်တော်နေရာကိုလာပေါင်းကိုခုပဲညွှန်ကြားထားပါတယ်စဉ်းစားကြရအောင်ဖြစ်မယ်မှန်ခါပဲအချမ်းပဲကွန်မန်ဒိုတစုဖွဲ့ပြီးတော့ဆင်းနေပြီ။အခုငါတို့ကွန်မန်ဒိုတက်စုဟာခိတ္တတက်ခွဲမှုဖြစ်တဲ့ဘိုးကြီးမျိုးဝင်းလေးနဲ့တူပူပေါင်းပြီးမန်ခါစခန်းကိုစစ်ကူလိုက်ရမယ်။ချစ်တဲ့ရမယ်လမ်းကြောင်းကတော့လွိုင်းမန်ခါတောင်ကျောဘက်ကပဲ။ဒီညဆယ်နာရီထွက်မယ်။စနေရနောက်ပိုင်းရှိတာ6နာရီမှာအားလုံးရှင်ပြောင်းပြီးစီပါတယ်တစ်ခက်ရင်အတင်းလို့ပြောပါတယ်အဲ့လောက်မြန်မြန်ရွှေ့နေတယ်ဘယ်လမ်းကိုသုံးလို့လဲကွာအရင်ကတည်းကရေကျဲရှိရှိနဲ့တောင်ပလန်းကိုဖောက်ထားတယ်လို့အမြောက်တစ်ဖက်ကပြောပါတယ်ဒီကောင်ကြီးမန်ခါဝင်ပေါက်တွေကိုတော့ပိတ်လိုက်ကြပြီကွာမန်ခါကိုမရရအောင်တိုက်တော့မှာပဲငါတို့ရဲ့စက်သေးဆက်ကလုံးဝသုံးလို့မရတော့စက်ကြီးမကောင်းလို့စက်သေးကိုပြောင်းသွားတာအခုဘက်ထရီလုံးဝမရှိတော့ငါတို့မှအားကိုးစရာဆိုတော့ငါတို့ပဲကြံပါလေ
တို့လှုပ်ရှုပ်နေတဲ့အချိန်မှာအမောင်တို့ကိုအကာအကွယ်ယူပြီးတော့သူတို့ထိမှတ်မထားတဲ့လမ်းကြောင်းနဲ့ငါဖောက်ထွက်ကြတယ်။ငါတို့အားလုံးဒီစကားမှမသိရင်မဲ့လမ်းမှာတော့တည်သွားနိုင်တယ်။တရားရထားတဲ့သူတွေအသက်ကိုကယ်တင်အပြစ်ကင်းတဲ့အသေးခံကြမယ満卡馬信的家伙會裡咧都都漏奶打的不漏你的都救到救你。不是你叫我的爹。這都這不漏嘛殺到了沒啊。到時你要你要拿了。都啊他他沒啊。為滿卡婆啊變你打聽的過。嗯。你搞你來滿卡婆當都都要你家比。မန်ခါဘူသိမ့်မြင့်လို့ရှိရလဲဘာသားမှမကြောက်ဘူးဘူသိမ့်မြင့်တတ္တိရှိတယ်ခေါင်းပါလေသူ့တတ္တိကိုငါယုံတယ်ကွာဒါပေမဲ့အင်အားအစမတန်ကွာခြားတဲ့အချိန်မျိုးငါတို့စစ်ကူဘလို့တင်နိုင်မလဲထပ်ပြီးစ조사ကြည့်ကြအောင老母咯第四波一逼嘛呗偏下对给的。喂谁要这个吗老爹叫到了呀。
ဘာဘူနေဝင်းပြောင်းနေဟုတ်ပါလေပြောင်းမှုဘူနေဝင်းကကွန်ပျူတာတက်စုမှုပါမန်ခါစစ်ကူအတွက်လွှတ်လိုက်တာပါခိတတက်ခွင့်မှုဘူမျိုးဝင်းလေးလည်းပါသွားပါတယ်ဘူမျိုးဝင်းလေးကတော့ပြန်ရောက်လာပါတယ်ပြောင်းမှုပြည့်ရင်ခိုင်ရင်လူစုကွဲသွားတာပဲဖြစ်ပါစေလို့ဆုတောင်းရတော့မှာတက်ကွေးမဲကွာဒီတက်ကွေးကိုငါရင်သုံးဖြတ်မယ်ဟောဆက်လက်နေရောမြို့ကာလေးပြစ်ငါဒီတက်ကွေးကိုဖြတ်ပြီးရင်ငါကာလေးပြစ်ထားမယ လောင်းကတော့လွယ်မကောင်းတော့ပဲကြံခဲ့ပါလေ။တယောက်တော့သွားပြန်ပြီပေါ့ဗျာ။ကောင်လေးကအိမ်တော်ရှိတာ။မရှိပါဘူးပြောမှု။သူမိဘတွေရှိကိုအကြောင်းကြားပေးလိုက်ပါဗျာ။ဟုတ်ကဲ့ပါ။ကျောင်းဘာမှမရှိတော့ဘူး။အခုချိန်မှာမိသားစုရဲ့တော့ကောကျွန်မဘလို့ပဲနဲ့တဲ့နဲ့ရောပါသွားမှာမဟုတ်ဘူးဆိုတာကျွန်မသိပါတယ်ဒီတက်ရင်မှဒီလိုအဖြစ်မျိုးတွေနဲ့ကြုံရတယ်ကျွန်မရဲ့သားကျွန်မမောင်တရားဖုံးရှုံးရတယ်လို့ကျွန်မခံစားရပါတယ်နောက်ဆုံးတော့လေတိုင်းပြည်အတွက်ဆိုတော့ชีเต็มหมดเลยเว้ยมันหมดแล้วเนาะพี่ต้องหมดเนาะพี่อ่ะอายุเยอะกว่าเยอะอะกูได้อะพี่อ่ะอายุด้วยจริงๆนะได้我来讲了姐妈姐妈她姐妈里你把我哭姐妈里姐妈里阿龙啊别抓那些哭姐妈里也别抓那么多蛮白啊都拿别说开嘛了我还留你姐妈来这次你得拿生啊说了哭了姐妹嘛都拿别留我还留你留不要吧ဆရာမဆက်တက်ကိုလေးစားပါဗျာအခုလိုတိုက်ပွဲကာလမျိုးမှာဆရာမကကုမိသားစုရှိရာရောက်မပြန်မနဲ့ဒီမှာလှုပ်အားပေးမယ်ဆိုတဲ့လေးစားကြကောင်းနေပါပြီကျမဖဖေကိုကတိရေးပေးထားလို့ပါကိုတောင်ဝင်ယူရဲ့နေရာမှာအခက်ခဲကြီးကြုံနေတဲ့အချိန်ဘယ်ကိုမှစွန့်ခွာမသွားပါဘူးလို့ဖဖေကကျမကိုဆုံးမထားလို့ပါဒါဆိုလည်းမန်မင်းမှာအချိန်မျိုးလှုပ်အားပေးလို့ရပါတယ်ကဲဆရာမအခုတော့ကျွန်တော်တို့လိုက်ခဲ့ပါဦးကျွန်တော်ဒီလေးကိုစာသင်ပေးနေဆရာမကိုကျွန်တော်ဘက်ကပြန်ပြီးဆောင်ရှားဖို့တောင်းရှိပါတယ်။ကျမတသားရဲနဲ့တူတူတသားအရင်ပြုံပါပဲ။ဒါကကြားရင်လဲစူရမယ်။အုံမြင်ရင်လဲနားထောင်မယ်။စာရင်လဲတင်ရမယ်။ Okay ။ကျမတို့ဝင်တော့ဝင်ဖို့မဖြစ်စေချင်ပါဘူး။ပြီးတော့မဘိန်းမှလည်းလောအားပေးဖို့ပြောထားတယ်လေ။အဲတော့ကျမအားရတဲ့အချိန်ဒါလေးကိုစာလာတင်ပေးပါမယ်။ဘယ်ဖြစ်မလဲ။
ตารุ่ยมาเนวิรอะละฉิงจ้ามาโลวะตั้วไปบ่มิมิเสี่ยมะโตตารุ่ยเนนี่ไกมาเนาะตะตางมงเลช่อซาเวเนาะพี่รอมิมิสกาเลนาท่องเมมิมิไคหน่าเลุบปะเมมิมิมิเสี่ยมะโตนี่ไกมาเนาะ ကြောင်ဘုသိမ့်နဲ့တက်စကြောင်ရောက်လာဘူး။ဒံရရတဲ့ဖွက်လေ။ဒံရပြည့်တန်တဲ့ရဲဘော်တွေတက်ဆွဲစီကိုပို့ထားတယ်ကြောင်။ဖြစ်စင်အားလုံးကိုသိပြီ။မင်းတို့ရဲ့ဆွမ်းဆောင်ရည်ကိုအတိမတ်ပြုတ်တဲ့အနေနဲ့ကိုသိမ့်မြင့်နဲ့စစ်တီအားလုံးကိုအဆင့်မြင့်ရာသူတို့ပေးလိုက်။ကိုသိမ့်မြင့်။ကြပါလို့ကြားလိုက်။ဆရာဆန်ကားမှာပြန်ချခြင်းပါ။ကိုကြောင့်တဲ့။ ကိုကြိုတဲ့ရင်ရှင်မရှိတော့လေ။ဒါလေးကသိပြောလို့ဆိုလို့မကောင်းဘူးကိုကြိုတဲ့ရင်။သူအမေဆိုတော့လေကျမတို့ချစ်တော်ချစ်တာပေါ့။ဒါပေမဲ့ရှင်တော့မလေးစားဘူး။အဲ့ဒါကြောင့်မလို့လေ။ကျမအရှင်ကိုပြန်ပါပါလို့ပြောတာ။ရှင်သာရှိနေလို့ရှင်ကျမမှာဘာမှမရှိလေ။ ตอดๆนี่กูจิบดิตาตู่กูล้วนนี่นะบ่าล่ะงาบ่าวซะไอ้กูล้วนเลยบ่าวซะป่องเลยบ่าล่ะไม่เข้าบ่าวกูนอกด้านโนอ่ะแหละนอกด้านโนก็เสียด้านยอดเลยเสียด้านโนบ่าล่ะเปลี่ยนน่ะไอ้กาวแล้วก็ไม่ใช่กูผิดน่ะไอ้ห่าบ่าวกูอ่ะเบยอ่ะมันไม่ดีบ่ามันไม่ดีไอ้เฉยนี้อยู่ถ่ายส่องเนี่ยไม่ไจ่หรอก ခုလက်ရှိအခြေအနေကတော့မခန့်သကန်ကြသွားပြီ။ရန်သူကတော့ရောမန်ခန်းနဲ့ပညတ်ထံအနေပြီးတော့ကွန်လုံကိုလက်နဲ့ကြီးနေတဲ့စတိုက်ပြက်နေတယ်။အဲ့ဒီတော့လာရှိုးခွင်တွေရရှိတဲ့ခမဟာ106ဖွဲ့တစ်ခွဲကိုနာတိကိုလှောက်မယ်။ပြီးရနေနာတိမှာရှိတဲ့ခလာ106စစ်ကြောင်းနှစ်ကိုကွန်လုံကိုလှောက်မယ်။ ဒီကိစ္စကိုမဟာဖြူအားလဲသဘောတူထားပြီးသွားပြီ။ငါသိချင်တာကတန်လွင်အနောက်ချမ်းကနာတိခွင့်ရဲ့အခြေအနေကိုငါသိချင်တာ။ခမန်းရန်သူအင်အားရှေ့ရလောက်တော့နာတိမြောက်ချမ်းလေပင်ရဲကျောပေါ်ရောက်နေပါလား။ရွာထုံချမ်းနဲ့ရှင်မကံကိုလည်းတင်းထားလို့သိရပါတယ်တမန်။ဒါဆိုရင်တော့ရှောက်ကစန်းခွန်တစ်ခွန်တစ်စခန်းကိုလည်းဒီကောင်တွေတေချာပေါ့ဝင်တိုက်ပါပဲ။အဲ့ဒီမှာလည်းရှန်တစ်ကတက်စုတစုပဲရှိတယ်။
တဲ့တက်စုဟာဘူဇီယာတက်စုအဲ့ဒီတော့ဘုံကြီးတူဘုကတော့မင်းကိုယ်တိုင်တက်ဖို့တက်ခွန်တက်ခွန်တက်တက်စုကိုရန်သူအခြေအနေပေါ်ကိုကြည့်ပြီးတော့ခံစစ်အခြေအနေပြင်ထားရန်သူအင်းသားတိတ်များနေတယ်ဆိုလို့ရှိရင်23ရက်နေ့ညမှာဝါရှုမှာရှိတဲ့တက်ခွန်းနဲ့ပေါ်ပေါက်တမမှုဖြစ်ပြီးပြီဆိုတဲ့အကြောင်းပြောလင်းယောပါမိုးကျိုးလင်းယောပါမိုးကျိုးအရိယာအတန်ကောင်းတဲ့အတန်ကားကြားတဲ့ရထားလာတာပဲရထားလာလွယ်ပြေးမှကြည့်ရခွေးရည်မင်းကြီးကိုဝင်သွားလိမ့်မယ်မင်းကြီးကိုဝင်သွားလိမ့်မယ်ဒီမင်းသားကြီးကဒီတိုင်းနဲ့သုံးလိုက်တယ်တော့လာတာပဲရထားပါရထားအဲ့ဒီအချိန်လေးကိုကျွန်တော်သိထားပြီးဖြစ်ပါတယ်ကျွန်တော်စီရအင်အားနဲ့ကာကွယ်ရေးအင်အားပေါင်းပြီးတော့ခန်းစစ်ကိုအကောင်းဆုံးပြင်ဆင်ပါမယ်ရထားလာတာပဲရထားပါရထားကျွန်တော်စီကတော့ခံစစ်အတွက်အကောင်းဆုံးအခြေအနေမှာရှိနေပါတယ်ရထားလာတာပဲရထားပါအခြေအနေကိုသုံးသပ်ပြီးကြိုးတင်ခေါ်ရစီမယ်ဆိုရင်ကွင်းလေးရောင်ဒီမင်းသားကြီးညွှန်ကြားတယ်ဒီဒီရထားလာတာပဲရထားရထားကိုချပါအခြေအနေကိုသုံးသပ်ပြီးတော့အကောင်းဆုံးလုပ်ဆောင်ပါမယ်ရထားလာတာပဲရထားပါအခြေအနေ၅ချက်ပါကိုချ၅ချက်ပါအမမကြီးရဲ့ဘယ်ရောင်ရဲကုန်းလုံးလာပြီလား
လွန်မင်းရဲ့မလေးရယ်ဟာကိုကိုနဲ့ကိုနဲ့စကောင်းတက်တဲ့ပုံစံပြင်ဆင်ထားကြတယ်ကြားတယ်လောက်ထိအန်ရဲ့ကြီးရဲ့ညာဘယ်ဘာလို့အေးစိစိညာယူဟာအရေးကြီးဆုံးအချိန်မှာအရေးကြီးဆုံးနေရာတစ်ခုကိုရနိုင်တယ်လို့တော့ခံချထားကြတယ်ရှင်းနိုင်ဒီကောင်လေးတို့ဒီညာကနေရက်လို့ရရက်ပလိုက်ချင်တာခင်ဗျားတို့ရောက်လာပြီဆိုတော့အရှိပါတိုက်မယ်ဆိုတော့တိုက်ဖို့အတွက်အစဉ်ဆုံးချက်ပါစိတ်ချပါဘိုးကြီးဟာတန်လင်းအရှိတ်ဘက်မှာတုတ်တုတ်ကာဝေးတက်တွေအသက်ဆုံးပြီးတိုက်နေကြသလိုတုတ်တုတ်ဘူယိုးနဲ့အတူလက်တွဲပြီးတော့အသက်ဆုံးပြီးတိုက်ပွဲဝင်သွားမယ်လို့တုတ်ကတိပေးရဲ့ပါတူလေတမဘုခင်ဗျာခွန်တက်ခွန်တက်စခန်းကိုဒီနေ့မနက်9:00ခန့်ကရန်သူကစတိုက်နေပါလေ။ဟာခင်ဗျာ။ခုလက်ရှိချိန်မှာပေးရကဘုကအဖွဲ့နဲ့ဘူတရားကိုပေါင်းပြီးခံချနေပြီးသိရပါတယ်။ဒီကောင်ကတော့စခန်းပေါ်ကနေစိမ့်နေတဲ့ကောင်တော့မဟုတ်ဘူး။နောက်ဆုံးအချိန်ကြီးခံချမယ်ကောင်စိတ်တက်နေတိုက်ပွဲဝင်နေကြတယ်ကျွန်တော်ရဲ့စစ်ပြီးအားလုံးဘေးမတီရမခပဲစုတ်ခွာလာနိုင်လို့စောင်းလျှောက်ပြီးတော့မှာကျိုးပင်ကွာစင်းစင်မဲ့ဆိုရင်ဖြစ်နိုင်ရင်ဒါနဲ့ဒီပေါ်လေတမ္မရရဲ့ဂုံတိတ်ကောင်အသက်ပြီးပြီးထိန်းသိမ်းသွားတယ်ပဲဆိုရမှာပေါ့ရန်သူတွေကတော့နားပြီးနဲ့ကိုယ်လုံးလမ်းကြောင်းထိန်းချုပ်ထားလိုက်ပြီကွာဒီအချိန်တွေကိုငါတို့ထိန်းချုပ်နိုင်ဖို့အတွက်
ငါတို့တက်မှအခုပဲနားတူကိုပြောင်းအောင်မယ်ငါတို့အခုခြေကုပ်ယူထားတဲ့နေရာတိတ်ကောင်းပြီးတော့မဟုတ်ဘူးဒါပေမဲ့ဒီလွမ်းမဲ့ခါပေါ်ကငါတို့ဆင်းပေးလိုက်ရတာနဲ့ကွမ်းလုံထိုးရလိုက်ရတယ်လို့ဖြစ်သွားမယ်ရှောက်ကရှမ်းခွန်တစ်ခွန်တစ်ကတော့ကြာသွားပြီရှမ်းတစ်မှာရှိတဲ့ပူစီရလည်းကြာသွားပြီဒါပူစီရနဲ့တူတိုက်ပွဲဝင်ခဲ့တဲ့သူတွေပဲဖြစ်မှာဖြစ်ရလေဒီကောင်နဲ့အင်းအားလုံးရောက်ဝင်တိုက်လို့ဒီစကန်ကြာသွားပဲဖြစ်နေတယ်ပူစီရကြောင့်ကျွန်တော်ကောင်းကောင်းသိတယ်တာမန်အမေဒီစကန်ကြာတာကြောင့်လုံးကောင်းမရှိဘူးရှောက်ကရှမ်းဆိုလည်းအဲ့နဲ့မှအမြင့်ဆုံးပဲအဲ့ဒီနေ့မှာပဲနာတီလန်ကတရာငါးစင်းထပ်ပြီးချိုးခံရတယ်။ဟုတ်ဒီကောင်နဲ့ကျွန်တော်ရိတ်ခါနဲ့ခဲရပွင့်ရဲ့လမ်းကြောင်းတွေကိုပိတ်ချင်တာတယ်။ဖြစ်နေကိုကြီး။အဲ့ဒီအတွက်တော့စိတ်မပူပါနဲ့ပါ။ရဲရင်နဲ့အမြောက်ကြီးစံတွေလုံလောက်လောက်တည်ထားပါလေ။အရှိအချင်းတွေကနေထပ်ပြီးမဆုံးရှုံးသွားဖို့လိုတယ်။ကျုပ်တို့လူတွေလွယ်မှန်ခါပုံမှန်ရင်ဆိုင်နေရတဲ့အနေအထားကရန်သူကအသာစီးဖြစ်နေတယ်ဗျ။လှုပ်လိုက်တာနဲ့ကိုအမှားမခံဘူး။ကုန်းမြတ်ရှိပါယုံဒီကောင်တွေကအမြောက်ပစ်ကူလောက်နဲ့မရဘူးနေเจ้าပစ်ကူပါပေါင်းစော်မှာလွယ်မှန်ခါကျော်ကိုကာထားနိုင်မှာအဲ့တော့ခင်ဗျားအမြန်ဆုံးဆက်သွယ်ဆက်သွယ်ရပြီဆိုတာနဲ့ကိုယ့်ကိုပြန်စတင်ဖို့ကိုကြီးဘာကမရတပည့်ကြီးခုတ်ပြီးလက်နဲ့ကြီးပြေကွင်းကိုပြင်ဆင်အောင်တွေးခဲ့ရတယ်လက်နဲ့ကြီးတွေတော်တော်များရကိုကြီးဒီကောင်တွေကဒီလောက်တောင်ပြင်ဆင်နေကြပြီလားငါကိုယ်တိုင်လိုက်ကြည့်မယ်ကွာအချင်းနေပေးရင်တော့လက်ဦးအောင်ဆော်လိုက်ကြတာတို့လူတွေရှုံးလာခဲ့ကြတယ်စစ်ဆိုတာကတော့အနိုင်နဲ့အရှုံးနှစ်ခုပဲရှိတာပဲဒီဒါပေမဲ့ကျုပ်တို့လူတွေရင်ထဲမှာအရှုံးပေးတဲ့စိတ်ဓာတ်မရှိဘူးလို့ကျုပ်ယူတယ်မှန်ခါကတော့ရန်သူလက်ကူကြဘောလုံးရဲ့အခြေအနေကလည်းကပင်းရဲမှာရန်သူနဲ့ရင်ဆိုင်ထားတဲ့ခလာအချောက်စစ်ကြောင်းတွေကိုထုတ်လို့ဌာနချုပ်နဲ့ပြန်ပေါင်းခိုင်းတာလေဒီနေ့မနေ့ပဲကျိုးတို့စစ်ဗျူဟာတေကိုနယ်လဲတက်မှဌာနချုပ်ကိုကဲမှုအောက်ကနေမဟာဗျူဟာဌာနချုပ်ကိုကဲမှုအောက်ကိုပြောင်းပေးလိုက်ပြီအနောက်ဘက်ကရှောက်ကရှမ်းကိုတော့တိုက်ပြီးသွားပြီအလဲကောင်ကဒါမြင်ရှမ်းမန်ခါဒွဲမန်ခါဆိုတော့ဒီကောင်နေတေချာပေါက်အရှိဘက်ကရှောင်တိလင်ကိုဝင်လာမှာ။ဒီကောင်လေးအလောင်းရင်းမှာပုံရက်ကြီးအသေးကလေးတန်တိုက်ဟိုအကျဉ်းကျော်လည်းပြောပါပါ။ဒီစကံမကြမှုအတွက်ဆိုဘယ်လိုတောင်းလို့မျိုးဆိုကျွန်တော်တတ်ဆုံးပြီးထမ်းဆောင်တယ်။ဟောင်းမစ်စိတ်တာဒီစား။ဒါနဲ့လားဒီအရင်ကတော့စစ်တပ်ကဘာပဲကြောင်းကြပါ့ကျွန်တော်တော့မွေးတဲ့မွန်းနေအလိုပဲ꿰တာနေပါစီဒီမျိုးတော့ကောက်ခွဲဖို့လိုအပ်လာပြီဆိုရင်တော့အာလုံးတသွေးတသားတွေပဲပို့ဒီစကားအမှန်ကန်ဆုံးစကားပဲပေါ့မင်းလိုသမီးညာသမားလေးတယောက်ကပြောလို့တာဒီစကားကတိတ်ပြီးတော့မကြီးကျယ်တာတကယ်တော့မင်းပြောလိုက်တဲ့စကားပြည်တော်သူစိတ်တည်းအခြေခံသဘောတရားတွေဒီတိုင်းမျိုးကိုရောက်လာမယ်ဆိုတာသိတယ်ဒါပေမဲ့ဒီလောက်သောသောရောက်လာနိုင်မယ်လို့ထင်တယ်မိလာချက်ချက်ထွက်လာတယ်သူတို့ဘက်မှာစောင့်မယ်ဒီလောက်မှမရှိ
ရရှိပါတယ်ဗျာ160တော့ရှိတာဗျာလမ်းမှာပြောင်းနေတွေ့တော့ဗျာပထမချိုးမလို့ပဲဗျာနောက်တော့ပိုင်ရှင်တွေ့ရတယ်တောင်းတယ်သူပေးလိုက်တာကိုလိုချင်တာလည်းတော့ပိုးရသေးတယ်ဗျာခုကျွန်တော်တိုက်နေတဲ့တိုက်ပွဲမှာဘာသာပါနေဝါကလင်းနေခြေထဲကိုတည်အသေးကတိုက်ခိုင်းနေတော့ကျွန်တော်မြင်တွေ့နေရတော့ဆင်းကောင်းဖြစ်မိတယ်ဗျာဟုတ်ပါတယ်ဒါကလေးကြတော့လေသာသမီချင်းကိုရင်းဆိုင်တဲ့စိတ်တွေဝင်လာမိပါတယ်ဒီကောင်တွေကတော့ကိုသိမ်းမင်းရောက်နေတာသီးလို့နှုတ်ဆက်လိုက်တာပဲဗျအခုဒီကောင်တွေပြင့်နေတာသူတို့သိမ်းတာလေကိုကန်ကောင်ဝဲစကန်တွေပြင့်နေတာဗျပြင့်မဲ့ရှာမြားလေပြင့်မဲ့ရှာမြားပြင့်မဲ့ကိုတွေ့ရတယ်ဒီကောင်တွေဇက်တိုက်ပြင့်နေတယ်လက်နဲ့ကြည့်ပြည့်ရသွားတာနဲ့စကန်ကအလုံးကြီးနဲ့ဝင်တိုက်လိမ့်မယ်ဒါသူတို့ထားပဲလေဗျာထင်းနေတိုက်မဲ့ကွာကောင်ကြီးကောက်ဝဲစောင်းတိုက်ပြီးတော့အခုငါတို့ရှောင်းတဲ့စောင်းလာဝိုင်းနေတယ်။ခမန်းရေရဆုံးလူဝင်ရ150လောက်ရှိနေတယ်။မကြင်လည်းနဲ့ကြီးကြလာလိုက်။ဟာ!ရှောင်းမစောင်းလည်းလာလိုက်မယ်။ဒီကြောင်ပြေကူပြီးတာနဲ့ဟိုဘန်ကနေခွန်ဆက်ချောင်းမမအမြောက်ပြစ်လိုက်မယ်။အဲ့ဒီအမြောက်ပြေကူစတာနဲ့ငါတို့အားလုံးဒီချောင်းတွေစကားနဲ့ဆုတ်သွားမယ်။ဟုတ်တော့လား။ရှိကိုကြီး။အားလုံးကတက်ဆုံးမဲ့တင်းကိုမင်းတို့တက်ဆုံးဘိုးကြီးသိမ်းမြို့သွားပြီးတင်းပို့လိုက်။လူသူမကွဲဘူးအေးကြီးရဲ့ပြောလိုက်။ရလား။ထူလို့ပါလေ။ ఓ တခုခုဆိုရင်တိုင်းမှုစနီးလဲပါလာမှာပေါ့။ ఓ ငါဘာတွေစဉ်းစားနေရ။တက်ရေးတက်ရာကိစ္စပဲငါပြောတာနေမှာ။မဆုံ
မဆိုးရှိလားရှိတယ်မနေရေလာပြီလာပြီยอมดูก็คลีอ่ะตู้พ้วล่ะตรงอ่ะตู้พ้วแน่ไล่ตัวเลยโอ๊ยจม้าโอ้ทุรีทุรุเนี่ยပြောเสียชื่อหลูล่ะเฮ้อสู้ดีทําล่ะเป็นไลฟ์บ่ล่ะวะตะอาเลยไม่สู้ยังมาเลยเอ้าสวยกูเช่นกูเช่นอันตะคู่ผิดหลูล่ะเฮ้กูเช่นอันโตไตเว็บผิดไปหลูยอတရင်မှာပြောင်းနေဖယားဖယားဖယားခဲ့ပါအဲ့ဒါဆိုရင်ကိုချင်းကြာသွားပြီဆိုတဲ့သဘောလားယင်ဘုံဘုံမဟုတ်တာမဆိုးရဲ့ပြောင်းနေတယ်ပဲပြောတာပါဘာတရင်မှာတတိကြကြမကြရသေးပါဘူးမဆိုးရင်လည်းနော်ကျွန်တော်မဆိုးဘူးလားအကြောင်းပြတာမဟုတ်ပါဘူးမဆိုးသီးထားရမှာပဲတိပိကရဲ့တိုက်ပွဲတွေမှာလည်းดูๆไปแล้วเปลี่ยนอะไรกว่าชื่อจะมาซะลงมาเลยบุยตะคู่ทัวร์เนี่ยจนเราจะไปแล้วเราเลยผู้ชายรู้อภัยก็เปลี่ยนด้วยอย่างรู้วายมีสุดท้องนี่ว่ะเสียใจจริงๆเราตันๆด่ามาเลยเนี่ยเราเปลืองมาเลยกูဘလို့ပြန်ပြောရမလဲဗျာကျွန်တော်ဘလို့ပြန်ပြောရပါလဲတော်ပါတော့ဆော်လိုက်ရတော်ပါတော့ကွာစက်သားဆိုတာသူသေးမလားကိုသေးမလားဘာမှအဆိုးမရဘူးကွာဒီတိုက်ပွဲကာလတွင်မှာဆရာချက်ကြီးပြောခဲ့သလိုပဲဆရာချက်ကြီးမပြောခဲ့သလိုမင်းလည်းမပြောဘူးငါလည်းမပြောဘူးကွာဘလို့တော်ကြတော့စစ်တားတယောက်တိတ်ကြွယ်နေမယ်ဆိုစစ်တိုက်ဖို့အတွက်တွေ့ဝေသွားတတ်တယ်မင်းတို့လည်းမငုံနဲ့ငါလည်းမငုံမဆိုးဖယ်သွားမလို့လဲကိုချင်းအန်တွဲတက်ပြောက်ဆုံးဖုံးချောင်းသွားပို့မလို့ပါဟာမဆိုးရဲ့မလုပ်ကောင်းပါဘူးချင်းနေကိုစောင့်ကြည့်ပါအောင်နော်ချင်းနေကိုကျွန်မနားလဲပါတယ်မနှင်းရဲ့ခုချင်းလာအောင်ဆိုရင်သူအသက်ရှင်လျက်ရှိနေမို့မသေးကြတော့ဘူးထင်ပါတယ်အဲ့ဒါကြောင့်သူ့အတွက်လှုပ်တဲ့လှုပ်ထိုက်တာလေးတွေလှုပ်ပေးထားခြင်းလို့ပါဘွေးချံအောင်ပြန်တွေ့ပြီတဲ့တရင်မှုစီကိုပြန်ရောက်လာပြီတဲ့လေမမတကယ်ပြောတာလားဘုရားဘုရားကျေးဇူးကြီးပါလာပါရဲ့ညီမလေးအခုပဲဘုန်းကြီးကျောင်းတက်ပြောက်ဆုံးသွားဖို့တော့မလို့ဒါဆိုရင်အခုညီမသူ့အတွက်မွန်းနေအကျိုးကောင်းဖို့လုပ်လိုက်တော့မယ်နော်မမသွားလိုက်အောင်မယ်နော်ကြသွားတဲ့ရဲဘော်တွေအတွက်အမတို့လုံးဝမဲ့လုပ်တွေအများကြီးရှိသေးတယ်အမရဲ့ရဲမေလေးတွေကြံရက်ခဲ့တဲ့မိဘတွေဘယ်လိုအင်အားမျိုးနဲ့ရင်ဆိုင်ပြီးစကားပြောရမှန်းတော့မသိတော့ပါဘူးဟိုမှာဆရာချက်ချင်းမျိုးတို့မလားဟုတ်ကျင်တော့ပါပြင်သွားမှုတင်တယ်အဲ့ဒါဘယ်လိုလုပ်ကြမလဲအင်ခေါ်ပြီးတော့ပြောလိုက်ရင်ကောင်းမယ်ထင်တယ်မနက်ကရှင်ကမအောင်ဘူးဘုကလာ
ဒါပေါ့ကွာတမမဘုံဘူးပေါ်ထုံးရှင်ဥဆောင်ပြီးနာတူကွန်းနဲ့လမ်းကြောင်းတက်ကိုအောင်မြင်သာဖောက်လို့ပြီးသေးကြတယ်သိရပါဘူးအခုဆိုရင်အဲ့ဒီလမ်းကြောင်းကနေပြီးရိတ်ခါလက်နဲ့ခရမ်းကအခြေပြီးဖြစ်ပြီးပို့ဆောင်တယ်ရောက်ရှိတာလက်နဲ့ခရမ်းနေတယ်မှာတူတူကြပြတာတို့မိုင်းလို့ပြောများလက်ခရမ်းအင်ဂျင်နီယာတက်ကဘုံဘူးသားတို့ကိုယ်တိုင်တည်ထုတ်လို့ထားတဲ့မိုင်းတွေပါအဲ့ဒါတို့မိုင
这妈今天过来玩了。老弟还敢把我带出来查的？你讲你关了我悄悄我们身上的？你有没有事？没有啊，找我的姑姑呀。你还敢把我抓？哎呀，我没有为你那把钱呀。不要没说那话，还敢把眼睛呀？找老婆收银呀？收木他的狗里狗啊，人都在开骂说，还敢把我嘞？人都在不见着嘞，还敢把我？得送比嘎过样呗，我送看这边瓜，哎是看嘛，我没有问那边，个钱多啊，不按照对呢，那熟悉，但买个钱多不要了，对比妈妈家家没不瓜，虽然你偏比偏不差嘞，那两大兄弟呢配他了，比我好了一包钱你赚，基本这里漏你嘞，第二俺妈妈要的嘞，别慢慢帮你漏他呗。他帮我。工农看生的不得了，这么高位，我的舅妈二八代娘家那个的。工农啊，沿途来转到龙王，龙王么家子呀？生来阿龙弟媳来哪多呀？娘家的。工农嘛，阿细呢怎样？沿途来之后，龙王么家子也不如咱雷城强他了。那送对子，那送鸡子，这阿兰么来不过？什么背不出来？谁家的苦难的阿龙哥熬难？啥家伙？俺老苦的嘛，他们老三呢，而且还干妈妈陪你回来不冷的。我今回来嘞，我半夜又回来了，我半夜又回来追着了，半夜啊，俺不是说啥子送的，说寒假。我就人没追给你了，
ုတိတ်ရောရန်သူနဲ့မတွေ့သေးဘူးကွာ။ဟိုက်ကမ်းမချင်နေမကောင်းလို့ကုန်းလုံးထီနေရရှိတာ။အဲ့ဒါဆိုရင်တော့ဒူဒူပဲဗျာ။ကျွန်တော်လည်းကုန်းလုံးထီသွားမှာ။သူသွားကြတာပေါ့။ကိုမကြီးတို့ဘွယ်ဟိုဟိုက်ကမ်းမဒီအင်အားပြည့်လှုပ်မယ်လို့ထင်တယ်။အဲ့တော့မသိသေးပါဘူးဗျာ။လောစေတော့ဟိုကိုမကြီးတို့ခံချနေရတယ်။ကဲကဲဒါပြည့်လည်းသွားကြရအောင်။ကိုမကြီးတို့ဘွယ်ဟာကုန်းလုံးထီသွားမှာဆိုတော့ဘီးကလိုသေးရဲ့ဗျာ။အချိန်ကြီးဆုံးလေးရအောင်။ကဲမြန်သေးသွားမယ်။ဒီနေ့ကုန်လက်နဲ့ကြီးနဲ့ပြစ်မှတ်ရှာပြီးပြစ်ခတ်နေခဲ့တဲ့ရန်သူဟာမောင်နာနဲ့ထိုက်ကမ်းပါရဲ့ညောက်ဖက်စီရောကအလုံးရင်းနဲ့ချင်းကပ်တက်တက်ကြရတယ ရောက်တာနဲ့တေးတွေဖောင်းနေဖြက်ပြီးတိုက်ပွဲဝင်တယ်။တေးရင်တေးမတေးရင်အနိုင်မင်းရှုံးရင်ထွက်ပြေးဖို့လမ်းမရှိဘူး။စိတ်နှခွဖြစ်စရာဘာမှမလိုဘူး။ငါတို့လည်းဒီအတိုင်းတိုက်ပွဲဝင်ရမယ်။ခုဆိုရင်ကုန်းလုံးတရာကိုချက်ချိုးပြစ်ဖို့မိုင်းနေစင်ပြီးပြီ။တန်လျင်ရှိချမ်းကနေနောက်မလဲစထန်တိုက်ပွဲဝင်ရမယ်။တမိုင်းမှာစားတကြောင်ကြီးနိုင်ဖို့အတွက်အသက်တွေဘလောက်ကြီးစတိကြရအောင်ပါလေငါကာမီထိုးပြီးတရားပေါ်ဖြတ်မှာ။ရန်သူကပြစ်ကောင်းပြစ်လိုက်။ငါအတကုံမောင်းမှမလို့ပြုတ်မကြောက်ဘူးလို့ပြန်ထားပါလား။တက်တက်ဘုရုံးလဲ။ဘောမောကခမည်းအဖွဲတွေကိုတက်ဖြစ်လာအောင်။ပြီးရင်ကျုပ်လိုက်ခဲ့မှာ။ဘင်းတို့ဖေးအဖွဲကျွန်တော်တင်နေတော့ပါပြောင်း။ဘင်းအောင်ကျွန်တော်ဝမ်းတော့ဖိုက်ရအောင်။အကြွားတဲ့ဝဲဟင်းကိုစဉ်းစားရတယ်ခွန်းခဏတော့ကြောက်ရည်ပြောဟုတ်တယ်ရှစ်ဘာနောက်ဖိုက်တိုင်းနေမှုနဲ့အမြောက်တာခွန်းမှုကိုသွားဖို့ဟုတ်ကဲ့ကြောက်ဘူးကိုအောင်မြင့်ဖိုက်ကမ်းပါကတော့ကြောက်ကျောက်ကတော့ခိုးလို့ကိုဘာကပါတယ်တဲ့တော့လုံးဝရောက်မခံခုညရွှင်ချင်မရရအောင်ပြန်တယ်ခိုးလုံးကြသွားတာနဲ့ကျောက်ကောခမရောတန်တဲ့လူတွေအားလုံးပန်းလွင်အရှိချမ်းမှာအသေးခံရမယ်ရှင်းလားရှင်းပါလေကျော်မူရွာမူရဲ့ညွှန်ကြားချက်အတိုင်းချက်ချင်းပြန်တိုက်ဖို့ဘူကြီးအောင်ပါကြီးဦးစီးတက်စု၅စုအမြန်ဖွဲ့စည်းပြီးပါပြန်တက်စိတ်နဲ့စိတ်
ဟိုအေးရှင်ပြူးစီပြီးတော့နောက်ရံနဲ့စိတ်နဲ့ဖြစ်ပါတယ်။ဟိုတင်မြက်ဟိုမျိုးဝင်လေးဟိုပြစ်ကြော်တို့တက်စုတူစီကိုခက်ခိုင်းတာပါ။အဲ့ဒီအဖွဲ့တွေကိုစုပ်ကွက်တဲ့စကားပြောဦး။မြောက်တာခွင့်ဘူး။ဟုတ်တယ်ကျွန်တော်ကြီး။ဖိုင်တာစုစားပြီးတဲ့တန်နဲ့ဟိုက်ကမ်ဘာထိုက်ကိုမင်းစီယာ105လေးလည်းကြိုင်တဲ့တဲ့ပြစ်ဆန်းကွာ။ဟုတ်တယ်ကျွန်တော်ကြီး။ခွင့်ကြည့်ပြင်ချပါရနိုင်တယ်။ကျွန်တော်လေကွဲကြည့်ပါရက်ကတ်ပြီးပါ။ဒီလိုကရှော့ရအောင်။ဒီလင်းကြည့်ပါဆော့တဲ့ပြစ်တယ်။အေးဖိုင်တာစုနဲ့အမိတ်လေးအဖွဲ့ကိုလုံးဝဆက်သွမ်းမယ်ကြာ။အဲထိတ်ဆက်တာ။ကြံညာလို့လို့ကြာတာ။ဒီတော့အားလုံးနားထောင်ကြ။ One of Fighter ရင်းကိုစတင်ဖွဲ့စည်းကြတဲ့ကငါကိုယ်တိုင်ပါဝင်ခဲ့တယ်။စတင်ရဲ့တမိုင်းမှာစိုက်ပွဲပေါင်းအလီလီမှာအောက်ပွဲပေါင်းအလီလီရခဲ့တယ်။ဘယ်တုန်းကမှခုလိုစကန်းစွန့်ခွာထွက်ပြေးတယ်ဆိုတာမရှိခဲ့ဘူး။မင်းတို့လက်ထဲကျမှရိုင်းတော့မှာလား။ကိုယ်လုံးကြသွားရင်ငါအလောင်းကိုကိုယ်လုံးမှလာစောက်ဖို့ထက်ကငါတင်ကြပြီမင်းတို့စိတ်နှခွားမဖြစ်အောင်ကိုယ်လုံးတရားမှလည်းမိုင်းနဲ့အကုတ်ဆင်ပြီးပြီငါပါဝင်ဘသူမှတန်လွင်အနောက်ချမ်းကိုပြမကူဘူးတန်လွင်အရှိချမ်းကနေနောက်ဆုံးကြည်တန်တတော့ကြံတဲ့အထိခံတိုက်မယ်မင်းတို့တည်ရလားတည်ရမင်းတို့သေးရလားတည်ရဟောမြင်ဆက်လို့ဟိုအေးရွှေနဲ့တက်စိတ်လေးစိတ်ဆက်ရသွားမယ်ဟုတ်ဘိုးကြီးအောင်ပါကြီးနဲ့တက်စိတ်သုံးခုခွဲ့နောက်ကလိုက်ဟုတ်ခြေမဝေးမျိုးရောက်တာနဲ့အမြောက်ပစ်ခတ်မှုပြောင်းမဆက်တဲ့တည်းဖို့နှစိတ်တက်ပြတ်နှစိတ်နောက်ရံနဲ့ကြားတော့တိုက်ခိုက်ပဲခုဆိုရင်ထိုက်ကမ်းပါကျသွားပြီပြောလို့ကြောက်ဒါပေမဲ့ဒီစကားဘယ်ဟောမှမပို့သေးဘူး။ဘာဖြစ်လို့လဲဆိုတော့အဲ့ဒီစကားနေရာမှာဟိုက်ကမ်းပါပြန်ရပြီဆိုတဲ့စကားပြောင်းလာပြင်မလို့ပဲ။ရှင်းလား? One of five! One of five! One of five!ပြန်มาစီဒီမှန်ချက်တဝဲရောက်ပြီယထာလာတာပဲWe'll be right back.
ေးရဲ့အဓိကအကြောင်းလည်းဖြစ်တယ်။ဟိုက်ကမ်းမာတောင်ပေါင်းကိုဂျမ်ဘရောကညာတွင်ချင်းပြန်ပြီးသိမ်းပိုက်နိုင်ခဲ့တယ်။အဲ့ဒါလို့ပြန်ပြီးသိမ်းပိုက်နိုင်တာဟာဘကပရဲ့အဆွေကြီးတွေကအရေးကြီးဆုံးအဆွေတစ်ချောင်းကိုရိုက်ချိုးပြလိုက်နိုင်တာပဲလို့ဆိုနိုင်တယ်။အဲ့ဒီကနောက်ပဲဇာတို့တက်ပြီးသာလူးရမယ်။ကွန်းလုံးစစ်မျက်နှာမှာစပြီးမြင်လာခဲ့ရပြီဖြစ်တယ လောက်တော့ရှိမှာပေါ့ဘယ်အလွယ်တကူနဲ့ရပါမလဲငါတို့တွေကပြန်ပြစ်တယ်ပြီးတော့သူတို့တွေကပြန်ခုခံတယ်ဒီလိုသွေးချောင်းစီးမယ်ဆိုတာငါတို့သိုံနေမကောက်စစ်တိုက်တယ်သူများနေမျိုးလူတယ်ဆိုတာဒါရီကအဖြေလေးလားစစ်တိုက်တယ်ဆိုတာဘယ်နေရာမှာတာဝန်ပေးပေးကျေပေါ်ထမ်းဆောင်ရမှာပဲကျုပ်တို့ဝတ်တိုင်းရင်းသားတွေရဲ့အနာဂတ်သားရရေးအတွက်ခမားတို့နဲ့လက်တွဲခဲ့တာအခုလို့သာကျုပ်လူတွေကိုရှေ့တန်းကထားပြီးတော့အသေးခံခိုင်းနေမယ်ဆိုရင်ကျုပ်တို့နိုင်ငံ့တို့ဟာဒီမြေကြီးတွေရခဲ့မယ်ဆိုရင်တော့ကျုပ်လူတွေမကြည့်တော့ရင်ကျုပ်ဘလို့သုံးချရမလဲဟမ်ကျုပ်တို့လူမျိုးတွေတော့မျိုးပြုတ်မခံနိုင်ဘူးဗျာကျုပ်လူတွေအရေးကြီးတယ်ဗျာကျုပ်တို့နားမလဲဒါအမိတ်ရဲ့ကျတော့ခိုင်းတာကျွန်တော်တို့လို့လို့ဒါပဲတင်းနီလာယာညာတယောယာတင်းနီလာယာညာတယောယာဒါပဲပြစ်ဒါပဲအီသွေးပါ ကျမသွေးကိုမောင်လေးကိုပေးလို့ရလားဟင်အီသွေးဆိုတော့အဆင်မပြေဘူးခမရဟိုလူနာရဲ့သွေးကဥသွေးဖြစ်နေလို့ဥသွေးမှာပဲအဆင်ပြေပါမယ်ဘယ်လိုလုပ်ကြမလဲကျမရအောင်သွားရှာမယ်တိုက်ပွဲဖြစ်နေတဲ့ရောက်လိုက်သွားပြီးတော့ကျမရေဘော်တွေရှာသွေးကိုသွားယူမယ်တော်လေးအမဘာမှအားမငယ်ပါနဲ့နော်လိုအပ်တဲ့သွေးကိုကျမလိုပါမယ်ကျမသွေးကအသွေးလဲဟင်ကျမတို့ရအိုသွေးပါနောက်တော့ကပြစ်ကူပေးဖို့လဲစီစဉ်ထားပါတယ်အချိန်နဲ့တပြည့်ကြီးဒေချောင်းပြစ်ကူပေးနိုင်အောင်ကျွန်တော်ညှိနှိုင်းထားပါတယ်လောလောဆယ်ပြည့်ပြည့်တင်းစောင့်နေပါအေးကြီးနေဝင်လာပါပြီအောင်လို့
ရှေးရန်တမဌာနချုပ်ကတော့ကျေးနားဝင်လာပြီဗျ။ဟုတ်ကဲ့ပါဘူး။ဒွိုင်မန်ခပွိုင့်4986တွင်ဘာကပအင်အား400အခိုင်မာနေရာယူထားကြောင်းသတင်းရရှိ။ထို့ဖြစ်၍105မမအမြောက်ပြစ်ကူပေးနိုင်ရေးအတွက်သက်ဆိုင်ရာတမ်းများအချင်းချင်းပေါင်းစပ်ညှိနှိုင်းပေးနိုင်ပါရန်အကြောင်းကြားသည်။ทีอามูเน่แหละยันนูเนี่ยจ้องส่องนี่ป้อแหละยะถาละดาเวยะถาละโตเสียจี้ดิไม่เปียวซะมาลาเดียวละดาเวมาลาเดียวมาลาเดียวดานี้จี้โอจี้ดิจี้ตုံยี้ปิ่นนี่แหละดานี้จี้โอจี้ดิแลตုံยี้ปิ่นนี่แหละยะถาละดาเว
ကျောက်ကိုချောက်ပါ ထားတိုင်းဆိုရင်တော့ငေါ့တန်အတင်းတော့ထိကကြဆုံးညလာလိမ့်မယ်အဲ့ဒါကြောင့်ည7နာရီငေါ့တန်အတင်းကိုခွာမယ်အမအားရှိမှာသူနိုးလာလို့ရှင်အမသူ့အားပေးလို့ရမှာလေးမရဲ့နော် အဲ့ဒါကြောင့်ဒီနေရာကိုစောင့်ကြည့်ဖို့အတွက်ဘိုးကြီးအောင်ပါကြီးနဲ့အဖွဲ့ကိုကြိုပြီးတော့ကုန်းကြောင်ရောက်လွှတ်ထားတယ်အကိုကြီးပြောတဲ့အတိုင်းပဲဒီကောင်တွေဘေးကိုရှန်ထွက်လာမှသိကြတယ်ဒီတစ်ခေါက်တော့အရင်အခေါက်တွေကထက်ပိုပြီးတော့အားထက်မှဖြစ်တယ်ဟုတ်ပြီလာပါဆရာကားလောက်ပါအဲ့ဒါဆိုရင်တက်စိတ်နဲ့ဘွားအထွက်ကနေသွားပိတ်အဲ့ဒီကိုလာလိုက်မယ်
ကွမ်လုံကိုတိုက်ရိုက်ဝင်ပြီးတော့တိမ့်ပါရမယ်စာအခုတော့ဘာမောင်းတဲ့ဂျာစကန်လေးတွေဝင်တိမ့်ပြီးကျောက်တော့မှချိန်နေကုန်ခဲ့ရတယ်ဟိုက်ကမ်းမှာကျောက်တော်တွေကွမ်လုံကိုဝင်တိမ့်ပြီးတော့ဟိုက်ကမ်းမှာတောင်းချေကိုဝိုင်းနာလိုက်အပေါ်ကစစ်တပ်သမင်းကပြီးတော့မကြခင်မှာကျောက်တော်လက်နဲ့ချရမယ်ကိစ္စအခုတော့ပြင်ပြဒီမှာဟဲ့ကွမ်လုံရဲ့အချက်ချာကြတဲ့ဟိုက်ကမ်းမောင်းကိုမတိမ
ဟုတ်ပါတယ်ဟုတ်ပါတယ်ခမားတို့ရဲ့မဟာညံကြီးရှင်မဟာအောင်နောက်တွေတော့ကြောက်တော့လို့တက်ကြွတဲ့စစ်ကောင်းဆောင်တွေစိုက်ကြကြကုန်ကြပြီလောက်ကြပါဗျာခမားတို့တွေလက်နဲ့နဲ့အာနာကိုအလွဲ့တော့နေသမျှတော့မကြခင်မှာဘက်ကားဘွယ်ကြီးနေဝင်သွားနိုင်မယ်အာရန်သူကကွန်းလုံးဒေတာထွက်ခွာသွားတာသိကြတယ်ဒါပေမဲ့ तू မသိနိုင်တဲ့ဘုံသီးတွေခဲရန်တွေတုံးပြီးတော့ငါတို့အတွက်အန္တရာယ်ခြံကောင်းခြံခဲ့နိုင်တယ်အဲ့တော့စခန်းပေါ်ရောက်ရင်မိုင်းအသိမိုင်းသတိရှိပါဆက်ထွက်မယ်ဖျောက်တဆိတ်ကရောင်ပြတက်မယ်ငါတို့ကျန်တဲ့တဆိတ်နေကရဲသူညမကဆက်မယ်ပြေးတာပြောဖို့ဒီသမားမိဟိုဘန်းနေပတ်ပြတာငါတို့ဒီဘာတက်မယ်သွားဟိုဘန်းနေတဲ့တဲ့ဒီမြန်မာမှာတော့တမတော်ကအင်အားတွေဖြစ်တင်ပြီးစည်ရေးအသာစီရမှုတွေကိုမှန်တီးလာနိုင်တာနဲ့ညရန်သူဘက်ကပါတို့စုပ်ခွာမှုရှင်းလင်းပေးကြတယ်။ဘက်ကပါတွေဟာရေရှည်တိုက်ပွဲမှာပုတ်ချုပ်ထောက်ပံ့မှုအားနည်းချက်နဲ့တေဆုံးတန်ရာရရှိမှုတွေညရတာ။မကြာမီချိန်မှာတမတော်ကအင်အားကြီးမတဲ့တန်ညာတက်စစ်တရားဆင်နွယ်လာမှာကိုကြိုတင်ပြသပြီးတောင်းကူကဆက်ဆက်ဒီနေ့ဒီစ
န်ဘာလ28ရက်မှာစစ်မျက်နှာအသီးသီးကနေမြိုင်နယ်ထဲ US စွာစုတ်ခွာသွားကြတယ်။1982ခုနှစ်နိုဝင်ဘာလ19ရက်နေ့ကစတင်ခဲ့တဲ့ကွန်းလုံစစ်ပွဲကြီးဟာရက်ပေါင်း40ပြည့်မြောက်တဲ့ဒီဇင်ဘာလ28ရက်မှာပြီးဆုံးခဲ့တယ်။ညီတော်တို့ဒီကနေ့ဟာဆိုရင်ငါတို့နိုင်ငံရဲ့24ချိန်မြောက်လွတ်လပ်ရေးနေ့နေ့ဒူးနေ့မြတ်ကြီးဖြစ်တယ်။ဒီကနေ့ဒီအချိန်ဒီနေရာမှာလွတ်လပ်ရေးဆိုတဲ့စကားလုံးကိုပြောကြရတာသိတ်ကိုလေးနဲ့တလို့အလွန်ပဲအဓိပ္ပာယ်ကြီးမားလာပါတယ်။ဒီရေပေါင်း40အတွင်းတို့တမတော်သားတွေရဲ့ဆွန့်လွတ်ဆန်းစားမှုမိသားစုတွေရဲ့တောကဒုက္ခတွေတိုင်းရင်းသားပြည်သူတွေရဲ့လက်တွဲခိုင်ခိုင်ရှိတဲ့သစ္စာတရားတွေပြည်သူတွေရဲ့အတိအမှတ်ပြုမှုတွေဒါတွေဟာကွန်လုံရဲ့အမရေတွေပဲဖြစ်တယ်။နောက်ဆုံးအနေနဲ့ပြောကြားချင်တာကတော့ရဲရင်သူတွေစောင့်ရှောက်နေတဲ့ဒုအမိမြေဟာဘယ်တော့မှမသိဘူး။ရဲရင်သူတွေစောင့်ရှောက်နေတဲ့ဒုအမိမြေဟာဘယ်တော့မှမဆုံးရှုံးဘူးလို့လေးလေးနက်နက်ပြောကြရင်ဏိကုံချုပ်အပ်ပါတယ Be mine.